along be tena satin now no tena msa de kema dia ye ban shin ဖြစ်တဲ့ဘုရားရှင်အားနမောတတ3ကြိမ်ရွတ်ဆိုပြီးတော့ရှိဖို့ပူဇော်ဖုံမြော်မှန်လျှော့ကြောကြပါစို့နမောတတဘဂဝတောအရဟတောနမောတံဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောနမောတံဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောနမောတံဗုဒ္ဓတ္တဒီနေ့လူတင်တဲ့များအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်8လပိုင်း31ရက်လောက်ပုံပြီပေါ့လေအချိန်တွေကမြန်လိုက်တာစက္ကန့်နေတဲ့မိနစ်ကနာရီကနေတော့နေ့ကနေတော့လအတိအကျမရှိရင်ပေါ့နော်အဲ့ဒီပုံကိုယ်တွေဟာဘဝကိုအရှုံးပေးရတာ ਨੇ တူပဲတရားရှင်ကနေပြီးတော့အချိန်နဲ့ပတ်သက်ပြီးပြောထားတာရှိတယ်ကာလောကတတိဘူတာနီဒီကနည်းနည်းမြန်တယ်ဆိုတော့လေတချို့ဒါဘာရေးထားတာလဲဟင်မေးတာတွေ့ဘူတာနီကာလောကတတိဘူတာနီသရဝါတွေကိုကာလောအချိန်ကကတတိဝါမြူသွား၏သရဝါတွေကိုအချိန်တွေကစသွားတယ်မြူသွားတယ်အဲ့ဒီပုဂ္ဂိုလ်ကရှုံးတဲ့ပုဂ္ဂိုလ်အချိန်ကိုကိုကစအချိန်ကိုအချိန်အစားမခံနဲ့ဒါဆိုရင်ဘယ်လိုပုဂ္ဂိုလ်မျိုးကအချိန်အစားခံတာလဲဘယ်လိုပုဂ္ဂိုလ်မျိုးကအချိန်ကိုစားနေတာလဲဆိုလိုတာကအချိန်သုံးတာရဲ့အချိန်ဖြုံးတာရဲ့ပြောတာဖြုံးတဲ့ပုဂ္ဂိုလ်သုံးတဲ့ပုဂ္ဂိုလ်မတူဘူးမနေ့ကဦးဇင်းတို့သင်ခဲ့တဲ့ထမ်းမှာပေါ့နော်အတွေးနဲ့ပတ်သက်ပြီးအတွေးမှားတာရဲ့အတွေးမှန်တာရဲ့ဝိတက်လို့ဆိုသုံးခဲ့တာဟုတ်အတွေးမှားတာကကာမဝိတက်ပြီးတော့နှစ်ပြာပါဒဝိတက်သုံးဝိဟိတာဝိတက်ကာမဝိတက်ဇီဝမှာလေစောင့်ဝတ်နေရမဖို့လုံးမဆိုလို့စားစရာကိုရှိတာတဲ့ပိုရှိကျင်တာသုံးစရာကိုရှိတာတဲ့ပိုသုံးကျင်တာပိုင်ဆိုင်တာကိုရှိတာတဲ့ပိုပိုင်ဆိုင်ကျင်တာအာနာကိုလည်းပဲရာပိုင်တာချက်ပိုပြီးရကျင်တာဒါအဆုံးရောက်တယ်ခေါ်တာအဲ့ဒါကာမဝိတက်အဲ့ဒါအတွင်းမှန်တယ်လို့ပြောလို့မရဘူးဘာဖြစ်လို့အတွင်းမှန်တာလဲဆိုတော့သန္တရာရေးကိုတွေးကြည့်လိုက်တဲ့အခါဒီပုဂ္ဂိုလ်ရဲ့ဘဝဟာနှိမ့်ချဖို့ပဲရှိတယ်ဒါလောဘကိုအသာပေးတာလေအဲကြောင့်သမ္မာဒိဋ္ဌိမှန်ကန်တဲ့အတွေ့ရှိရင်သမ္မာသင်္ကပ္ပအတွေ့ပါမှန်ကန်သွားတယ်ဒါမဲ့ဘာဖြစ်လို့အတွေ့မှားတာလဲအသိမမှန်လို့ပေါ့အသိက2မျိုးရှိတယ်လောကီအသိရယ်လောကုတ္တရာအသိရယ်လောကုတ္တရာအသိဆိုတာကဘဝကိုရပ်ဖို့လောကီအသိဆိုတာကဘဝချက်ဖို့ဘဝထက်တဲ့ခါမှာကောင်းဖို့အကောင်းထက်မှမြတ်တာနော်မကောင်းတာပုံမှာမကောင်းတာထက်ရင်မမြတ်ဘူးအခုကြည့်လိုက်လိုချင်တဲ့ပုံမှာလိုချင်တာထက်တာကာမသုခံလိကနုယောဂအလွန်ကျွံတွေးလာပြီဆိုရင်မရမှစိုးရင်လာတယ်ပြပါတာလိုက်လာတယ်
ဒါဆိုရင်မလောက်ရသေးဘူးမရမှာကိုစိုးရင်တဲ့စိတ်ကစိတ်ထက်ကိုတန်းဝင်လာတယ်အဲ့ဒါဗျာပါဒခေါ်တယ်ဒါစီဝါသမားတွေဆုံးရှုံးမှကြောက်တယ်အဲကြောင့်ဒါလူမိုက်တွေရှင်ဘုရားရဲ့ကဘာမှာလူမိုက်တွေများပါပဲလို့မှန်တယ်လေအသေဝနာပါလားပဏိဒသေဝနာကုသိုလ်ရေးကိုတွေးတဲ့ပုဂ္ဂိုလ်ပေါင်းရှင်ဘုရားသူတို့အကုသိုလ်လုပ်နေလို့လားမှန်တယ်အကုသိုလ်မလုပ်ဘူးဒါပေမဲ့ကုသိုလ်မဖြစ်တာလူတယောက်ကမကောင်းတာကိုမလုပ်ဘူးဆိုပေမဲ့ကောင်းတာကိုတော့လုပ်နေရမယ်လေသူတို့မှလေကောင်းတာလုပ်ဖို့ချင်းမရှိဘူးကာမဝိတ္တသမတရားတိုးတက်ခြင်းတယ်ဆိုတဲ့စကားရဲ့နောက်မှာပေါ့နော်ဘလောက်ပဲတိုးတက်အောင်လုပ်ဗျာအချိန်ကြရင်သိရတာပဲဗျဒါပေမဲ့ဒီနေ့နေလို့တော့မရဘူးပေါ့နော်ဒါကြောင့်မို့မေဇီမာပฏิပဒါတွေးတော့တွေးပါအလွန်ကြုံတွေးပါကာမဝိတ္တကမတွေးလို့တော့မရဘူးမတွေးငတ်မှာပေါ့စီဝိုင်းတော့တွေးရမယ်ဒါပေမဲ့မရှိရင်မဖြစ်ဘူးလို့တွေးကြမလို့ဘူးမရှိလဲဖြစ်တယ်မရှိမဖြစ်ဘူးလို့တွေးလိုက်တာ ਨੇ ဒီမှာလာပြီညပါတာတော့ကပရိဒေဝဒုက္ခဒေါမနတစိတ်ရဆင်းရဲမယ်ကိုယ်ရဆင်းရဲမယ်တော့ကလည်းများမယ်ဒီနေ့ကျရင်ငိုကြွေးနေအောင်နော်အဲ့ဒါကြောင့်အလွန်ကြုံလောက်ခံဖို့ပြမတွေးနဲ့ပြောလို့မရဘူးတွေးပါဒါပေမဲ့အလွန်ကြုံမတွေးနဲ့အလွန်ကြုံတွေးတာ ਨੇ ဒီမှာဒါဘေးထွက်ဆိုကြလို့ခေါ်တယ်ဒါကြတော့ဝိဟိတဝိတ္တကတော့ဗျာလူမိုက်တွေမိုက်တာမဟုတ်ပါဘူးလူရောမတွေတွေးတယ်တော်ရုံတန်ပုဂ္ဂိုလ်တယောက်ကလူတယောက်ဒုက္ခပေးကိုမတွေးဘူးဒါတွေတွေးနေပြီဆိုရင်သူတို့ရဲ့ဘဝကိုအချိန်ကဝါမြူသွားတာဒါကြောင့်သူတို့ရဲ့ဘဝမှာလေအချိန်ကြီးကုန်မှန်းပြီးကုန်သွားတာဟေးမြင်လိုက်တာငါတို့ကောင်းတာဘာမှမလိုပါသေးဘူးအဲ့ဆိုရင်နေဝင်ဖို့အချိန်နီးလာလေတွေစိုးရိမ်စိတ်ကပိုတက်လာပြီတဲ့အချိန်ဖြုံးတဲ့ပုဂ္ဂိုလ်ခေါ်တယ်ဘဝဆိုတော့တခုတည်းနဲ့ပြီးသွားတာမှမဟုတ်တာတရက်တည်းနဲ့ပြီးသွားမယ်ဆိုအဝါစားပြီးအိတ်နေလို့ရတယ်အဲ့မဲ့မနေ့ဖန်ရှိသေးရင်တော့အဝါစားပြီးအိတ်နေလို့မရဘူးအဝါစားပြီးအဝါလို့ဒီတိုင်းပဲဒီဘဝတခုနဲ့မပြီးဘူးဒီဘဝမှာပြောစရာရှားသလိုနောက်ဘဝတွေပြောစရာရှိဖို့လုပ်ဖို့လိုတယ်ဒါကြောင့်မို့နောက်ထပ်အတွေ့အကြုံကိုပြန်ပေးတယ်ကာမဝိတ္တရဲ့စัจ jin ဘက်ကနံပါတ်4နေခံမဝိတ္တမရရင်မဖြစ်ဘူးဆိုတဲ့စိတ်ကိုမတွေးပါနဲ့မရလဲဖြစ်တယ်တချို့အရာတွေကိုလှုပ်တဲ့လှုပ်ခတ်လိုက်ပါအရာရာတိုင်းကိုလိုက်ယူနေမယ်ဆိုရင်ကြီးမားတဲ့အခွင့်အရေးတွေဆုံးရှုံးသွားတတ်တယ်အဲ့ဒါကြောင့်မရမဖြစ်ဘူးလို့မတွေးနဲ့မရလဲဖြစ်တယ်လို့တွေးပါတဲ့အဲ့ဒီပုဂ္ဂိုလ်ကြတော့အချိန်300ရောက်တယ်စီးပွားရေးကြီးပွားရေးလူမှုရေးနဲ့ပဲအချိန်ကုန်ခံဖို့စီးပွားကြီးပွားရေးလူမှုရေးဆိုတာသူများတွေလုပ်တာလေကုသိုလ်ရေးဆိုတာကိုယ်တွေ့လုပ်တာလူဆိုတဲ့ပုဂ္ဂိုလ်ကတော်တော်ထူးဆန်းတယ်ဗျကိုယ်တွေ့ကလွှဲပြီးပါဘယ်သူတွေ့မှမတွေ့ဘူးအဲ့ဒီလူပဲနေကြတဲ့ဘဝရောက်သွားတာဒါကြောင့်မြင်မှတ်တဲ့ဘဝရောက်ချင်တဲ့ပုဂ္ဂိုလ်တယောက်ကမှန်ကန်တဲ့အတွေ့ရှိဖို့လိုအပ်တယ်ပြီးတော့နံပါတ်5ပြဆက်ခြင်းပဲအဗျာပါဒအဗျာပါဒတွေ့တဲ့အခါမှာအများသူငါချမ်းသာအောင်ပြီးတော့ဘေးရန်ပြောင်းတွေ့ဖို့လဲလိုသေးတယ်လူကတွေးတဲ့ခါမှာပေါ့နော်လူကျင်တာပဲတွေးတာများတယ်ပေးကျင်တာတွေးတာနေတယ်ကိုယ်ပဲကျမ်းမာကျင်တယ်သူများကျမ်းမာပါစေလို့တွေးတာနေတယ်ပြောမှာပေါ့ဒီရောအမေပေါ်မှာဒီရောအဖေပေါ်မှာကျင်းမောက်တဲ့ကဘာလေးကိုတိဆောက်တာလူတွေမဟုတ်ဘူးတိရစ္ဆာန်ကိုကြည့်လိုက်တိရစ္ဆာန်တိုင်းဟာလေသူတို့ရဲ့ဘဝတိုးတက်ဖို့အတွက်ဘယ်တက်ကတူမှတက်เสียမလို့ဘူးပညာနဲ့သင်เสียမလို့ဘူးဘုဒ္ဓလည်းရှိเสียမလို့ဘူးသူတို့မိသားစုတစုစာအတွက်စာကလေးတွေကြည့်လိုက်အိမ်ကိုဆောက်တယ်ဒါပေမဲ့အဲ့ဒီစာကလေးကသူများအတွက်အိမ်မဆောက်ပေးနိုင်ဘူးသူတို့တွေပဲသူတို့ဆောက်တယ်သူတို့လုံချုံဝဲသူတို့စဉ်းစားတာဘာဖြစ်လို့ဆိုရင်ပြပါဒစိုးရင်တာအပြပါဒသူများအတွက်မစဉ်းစားပေးဘူးအများအတွက်စဉ်းစားပေးရင်ပညာတတ်ဖို့လိုတယ်အသိရှိဖို့လိုတယ်ပညာတတ်တာကတိုးတက်အောင်လုပ်ပေးတာအသိရှိတာကငြိမ်းချမ်းအောင်လုပ်ပေးတာဒါမှန်ကန်တဲ့တွေးပဲပြီးတော့အဘတ်ချောင်းအဝိဟိန္တာဘသူကိုများကိုညံ့တယ်ဘသူတွေအစင်မပြေဖြစ်နေလဲနိခမပစ္စည်းဥစ္စာကိုစွန့်တယ်ဆိုတာကဥစ္စာတော့ပုံကိုယူပြီးစွန့်တာအများတယ်တရားသွားမယ်ကြောင်းသွားမယ်
ုံးကြီးလူမယ်ညာတော့ပြစွန့်တာတော့စွန့်တာပေါ့ဒါပေမဲ့အဝိညာဉ်ကြအဲ့လိုမဟုတ်ဘူးမြင့်တဲ့ပုဂ္ဂိုလ်ပဲကြည့်တာမဟုတ်ဘူးလက်တဲ့ပုဂ္ဂိုလ်လည်းကြည့်တယ်ဒါကြောင့်မို့ဘယ်သူတွေများအဆင်မပြေတာလဲဒါကြောင့်မို့အများအတွက်တွေးတဲ့ပုဂ္ဂိုလ်က300ရောက်တယ်ကိုယ်အတွက်တွေးတဲ့ပုဂ္ဂိုလ်ကဖြုံးရရောက်တယ်ဖြုံးရရောက်တယ်ဖြုံးပြတာထုံတီးတယ်လူတွေမတွေးတာလေးတစ်ခုပေါ့နော်ကိုယ်ထဲသာတဲ့ဘဝတွေအများကြီးရှိသေးတယ်လို့ကိုယ်ထဲကောင်းမွန်တဲ့အချိန်တွေကိုပိုင်ဆိုင်ထားတဲ့သဘောအများကြီးမှအများကြီးရှိတယ်အနည်းဆုံးကြည့်မယ်ဆိုရင်တို့အထက်ကိုကြည့်လိုက်သူ့မှာတွေဦးဇင်းတို့နဲ့အနည်းဆုံးသူတို့ကမြေမှနေတာဘုမတ်ထပြီးတော့ရုက္ခထတချို့ကတစ်ပင်မှနေတယ်တချို့ကမြေမှနေတယ်သူတို့ကအာကာသတာကောင်းကင်မှာနေလို့မရဘူးမြင်းမို့တောင်ရဲ့ချင်းမှနေတဲ့သဘောတွေဟာအကုန်လုံးမြေမှနေတယ်အဲ့ဒီပုဂ္ဂိုလ်ရဲ့စက်တန်းကိုကြည့်တဲ့အခါမှာနတ်သက်က900လူသက်က9သန်းရှေ့မှာကြည့်လိုက်ကောင်းတော့ကိုတွေးတဲ့ပုဂ္ဂိုလ်တယောက်ကဒီမှာကြည့်ဒီထက်ကောင်းတဲ့အခြေအနေကိုမှတ်စမ်းအောင်ပါဒါပေမဲ့လေအချိန်ကကိုယ့်ကိုဝါမျိုးသွားမဟုတ်တာတွေတွေးတယ်မဟုတ်တာတွေလုပ်တယ်အဲ့လိုလုပ်ရင်အချိန်ကုန်မှမသိကုန်သွားတယ်ရှားပိုင်ခွင့်မရှိဘူးဆုံးရှုံးခွင့်ရှိတယ်အပယ်ကျသွားမယ်အပယ်ကျပြီဆိုရင်ဘယ်ဘဝမှမကောင်းဘူးနော်ဘယ်ဘဝမှမကောင်းဘူးလုံးဝမကြားခြင်းပါနဲ့ပရိသံကကြည့်ရရင်သက်သာတယ်လို့ထင်ရပေမဲ့လို့တရားမနာတတ်ဘူးတရားမဟောတတ်ဘူးတရားလည်းမကျင့်တတ်ဘူးပိဋကလည်းဒီတိုင်းပဲအမြောက်ဝင်သာတို့ခေါ်မယ်ပုံစံလို့ထင်ရပေမဲ့လို့ပိဋကတိုင်းသာတို့ခေါ်လို့မရဘူးပရဓတုပါစီဝိရှင်သန်တဲ့ကာလတုန်းကလည်းပဲကုသိုလ်တွေများများလုပ်ခဲ့ဖူးမယ်ပြီးတော့သူများအတွက်ကောင်းတာလည်းတွေးခဲ့ဖူးမယ်ဒါဆိုရှင်မြတ်ရဲ့ဒီလောက်ကောင်းတဲ့ပုဂ္ဂိုလ်ဘာဖြစ်လို့ပိဋကဖျက်တာလဲလို့မေးမှာပေါ့အာသန္တကံလေးစေခါနေ့မှာဆွဲမိဆွဲရဆွဲရင်တော့ချသွားတတ်တယ်ဒါပေမဲ့ရှင်သန်တော့ကကောင်းတာလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေပဲလုပ်ပိုင်ခွင့်ရှိတာအဲ့ဒီမှာကိုပါခြင်းမပါမှာဟုတ်ဒီတဲ့ပိုးဆိုတာကအတူရကဲတော့ဗျာလူနာမှမရှိဘူးလူနဲ့ဝေးတဲ့နေရာတွေမှာနေတယ်တောဖြင့်ဖြစ်မယ်ကျွန်းဖြင့်ဖြစ်မယ်အဲ့ဒီပုဂ္ဂိုလ်တွေဘယ်လိုလုပ်ရတော့သာတို့ခေါ်ကြမှာအဆိုးဆုံးကတော့မရဲပဲငရဲရောက်သွားတဲ့ပုဂ္ဂိုလ်တယောက်ကလေဘာခွင့်ရေးမှရစရာအကြောင်းမရှိဘူးရှင်သာရိပုတ္တရာလိုပုဂ္ဂိုလ်ငရဲဆင်းသွားပါစေအောင်ငရဲမိလေးနည်းနည်းသက်သာရုံပဲရှိတယ်ဒါကြောင့်မို့အတွေးမမှားစေနဲ့အတွေးများရင်အတွေးမှားတတ်ပါတယ်များများတွေးစရာမလိုဘူးမှန်မှန်တွေးဖို့လိုတယ်ဒါကြောင့်မို့ဒီဘဝတွေးသလိုနောက်ဘဝလည်းတွေးပါအဲ့ဒါကြောင့်ဘုရားကအချိန်စားတာမျိုးအချိန်ကကိုယ်စားတာမဖြစ်စေနဲ့အချိန်ကိုကိုယ်စားတာဖြစ်ပါစေတဲ့အချိန်ကိုကိုယ်စားတယ်ဆိုတာဘယ်လိုပုံကိုယ်တွေစားတာလဲအချိန်ကိုသုံးတယ်ဆိုဘယ်လိုပုံကိုသုံးတယ်လဲသူနကတံသူမင်္ဂလံသုပ္ပပတံသူအဋ္ဌတံသူခနောသူမဟုတ်တော်စာသူရတံမြမစာရီတို့သုံးတာလေးကမြမစာရီတို့ကောင်းတာကိုကျင့်နေတဲ့ပုဂ္ဂိုလ်တွေအချိန်တိုင်းဟာကောင်းတဲ့အချိန်ကြီးပါပဲတဲ့ကောင်းတာကျင့်နေဆိုတာညခံမှာဆွမ်းလို့ဖို့တွေးတာလဲကောင်းတာပဲမေတ္တာပွားတာလဲကောင်းတာပဲကရုဏာထားတာလဲကောင်းတာပဲเนาะအဲ့ဒါကြောင့်ဒီနေ့ဦးဇင်းတို့သင်ပါကဒီမှာဝိဟာရတရား၄ပါးထဲကတပါးအပဝင်အပြပါဒဝိတက်မေတ္တာဘလို့ထားလူတွေနဲ့နေပြီးတော့လူမနေတတ်ရင်နောက်ထပ်လူဖြစ်ခွင့်မရှိဘူးလူမမနေတဲ့ပုံကိုယ်တွေကလူချမ်းတော့ပဲထားလို့ရမယ်ထုံးစံပဲအဲ့ဒါကြောင့်လူဟာလူပိသအောင်နေပါခန္ဓာရှိအောင်နဲ့လူပိသတယ်လို့မထင်ပါနဲ့ရိုင်းဆိုင်ရုံမာတဲ့ပုံကိုအဝေစီးသွားမဲ့ပုံကိုလည်းလူခန္ဓာပါပဲနိဗ္ဗာန်သွားမဲ့ပုဂ္ဂိုလ်လည်းလူခန္ဓာပါပဲဒါပေမဲ့ခန္ဓာတူပေမဲ့လို့အသိဉာဏ်ပွားတယ်ဗျအသိဉာဏ်ဆိုတာမြဲတာမှာမဟုတ်တာဒါကြောင့်မို့သမ္မာဒိဋ္ဌိမှန်ကန်တဲ့အသိဉာဏ်ရှိမှဆိုသမ္မာသင်္ကပ္ပအတွေ့လည်းမှန်ကန်တယ်သမ္မာဝါစာအပြောလည်းမှန်ကန်တယ်သမ္မာကမ္မန္တခန္ဓာကိုအသုံးချတဲ့ခါမှလည်းပဲမှန်ကန်တယ်သမ္မာဇီဝဘဝကိုရှင်းသန်ဖြတ်တတ်တဲ့ခါမှလည်းမှန်ကန်တယ်
ဒါရှင်သာတဲ့ချင်းတင်းငိမ့်ဆိုနေတဲ့ခါမှာလဲသမ္မာဝါယာမကောင်းတာကိုရောက်ဖို့အတွက်ကြိုးစားတယ်ပစ္စည်းကိုပြောတာမဟုတ်ဘူးကုသိုလ်ကိုအဲ့လိုကြိုးစားတဲ့ခါမှာသမ္မာတတိတွေကတ်ထားတယ်ရလာမှာကသမ္မာသမာဓိတဲ့အခုသမ္မာသမာဓိနဲ့ပတ်သက်ပြီးဦးဇင်းတို့ရဖို့အတွက်သမ္မာဝါယာမကြိုးစားရမယ်ပြီးတော့သမ္မာတတိအာယုံဆက်ရမယ်ရလာမှာကသမ္မာသမာဓိဒါပေမဲ့အဲ့ဒါတွေရဖို့အတွက်ရှိမှရှိတယ်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝမြင့်မြတ်တဲ့တရားတစ်ခုရပြီးတော့အချိန်ကိုသုံးတဲ့လူတယောက်ဖြစ်ချင်းတယ်ဆိုရင်မဟုတ်တာမလုပ်ပါမဟုတ်တာတွေးလို့ရတယ်မဟုတ်တာလုပ်လို့မရဘူးရှင်မြတ်ရေမဟုတ်တာတွေးလို့ရပြီးတော့မဟုတ်တာလုံးမိမှာပေါ့အကြာကြီးမတွေးခံဘူးလေအကြာကြီးမတွေးခံဘူးဘုရားတို့တွေးခံလဲတွေးခြင်းမှတွေးမှာမတွေးခံလဲတွေးနေမှာပဲဘာဖြစ်လို့ဆိုတော့အကုသို့ဖိစိရတဲ့ခန္ဓာကိုကောင်းတာတွေးမယ်လို့ကြိုးစားပေမဲ့လို့တွေးနေရင်လည်းမကောင်းတာဝင်လာတတ်တယ်ဒါညင်းလို့မရဘူးเนาะအဲကြောင့်ဦးဇင်းတို့ကကောင်းတာကိုကြိုးစားတော့မယ်ဆိုတဲ့ပုဂ္ဂိုလ်တရားကောင်းတာတွေရှိနေအောင်စီကံတွေလိုက်နာရလိမ့်မယ်အခုကမေတ္တာကိုပြောမယ်မေတ္တာဝိတ္တကအပြပါဒဝိတ္တတွေးတာချင်းတူတူပဲမေတ္တာပို့တာလည်းတွေးနေတာပဲဒါပေမဲ့ကိုယ်တွေးတာမဟုတ်ဘူးသူများအတွက်ကောင်းတာရဖို့တွေးနေတာအဲ့လိုတွေးမဲ့ပုဂ္ဂိုလ်တယောက်ဟာရမ်းလို့မရဘူးဗျာသူကစီကံရှိတယ်ကရဏီယမထာကုသလေနကောင်းတဲ့အကျိုးကိုလိုချင်တဲ့ပုဂ္ဂိုလ်ဟာကရဏီယလိုက်နာမဲ့စီကံတွေရှိတယ်လူကလေရကျင်တာပဲသိတာလိုက်နာမဲ့စီကံကိုသူတို့မသိဘူးရကောင်းရလိမ့်မယ်စီကံမရှိရင်မြန်မြန်ပြည့်စည်တယ်သမာရလိမ့်မယ်ခဏကြာရင်ပျောက်သွားတယ်ပြန်ရှာသိခက်တယ်အဲစီကံရှိတဲ့ပုဂ္ဂိုလ်တယောက်ကဘယ်နေရာမှာထားတယ်ဆိုတော့သိရင်ပျောက်သွားပဲစီပြန်ဖြစ်ရတာလွယ်တယ်ဒါကြောင့်မို့မေတ္တာပွားမဲ့ပုဂ္ဂိုလ်တယောက်လိုက်နာမဲ့စီကံ15ပါးအင်္ဂါ15ပါးဒီတစ်ခါသင်တာတော်တော်ရှားတယ်သူတို့ပြီးတော့တော်တော်လေးဆုံးတယ်နောက်တစ်ခါသင်ရဖို့မသေးကြဘူးဦးဇင်းလည်းအသက်ရှင်ခြင်းမှရှင်နေမယ်တခါတွေလည်းပဲအသက်ရှင်ခြင်းမှရှင်နေမယ်ရှင်မြတ်ရဲ့နမိတ်မရှိတာမရဏနုတ္တိယနမိတ်မရှိတာမှမဟုတ်တာနမိတ်ရရှိပြီသားအသိဉာဏ်မကတ်တာညှင်းလို့မရတဲ့အရာကိုဦးဇင်းတို့ညှင်းကိုစိတ်မကူနဲ့လုပ်လို့ရတဲ့ဟာလုပ်ထားလိုက်နော်အဲကြောင့်အရင်ကဆိုရင်ဘာဝနာသမထဥပဒနာကိုသင်တဲ့အခါမှာအာနာပါနာတစ်ခုတည်းပဲသင်လေးရှိတယ်။အဲဒီတစ်ခါတော့ဦးဇင်းတို့မေတ္တာကိုသုံးဖို့လိုလာပြီမေတ္တာခန်း6နေပြီလေလောကကြီးကရေခန်း6ရင်မြေတွေပွားပြီးတော့တောင်တွေပြိုးသလိုလူတွေမှာမေတ္တာခန်း6ရင်စိတ်တွေကပွားပြီးတော့အာဟုသူတွေနဲ့ဘဝတွေပြိုတတ်တယ်နော်။အဲကြောင့်အင်္ဂါ15ပါးပြီးပြီးသားပဲတက်ကောဥစုစာသူဥစုစာတန်းစီပြီးပြောလို့ရတယ်တစ်ခုစီသွားမယ်တက်ကောကောင်းတာမှန်ရင်လုံနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်စိတ်ကောင်းထားမှာပဲဗျမေတ္တာဆိုတကယ်စိတ်ကောင်းထားတာပဲဒါပေမဲ့ကောင်းတာမလုပ်နိုင်ဘူးဆိုတာမဖြစ်စေရဘူးတချို့ရှိတယ်ဒါနကလုပ်တတ်တယ်ဒီလောက်ဆော့ဒီပေါ်ညှင်းဆန်တယ်ဘာဝနာပွားဖို့ဆိုရင်အစင်းနဲ့မဖြစ်ဘူးမင်းတို့ကသွားနိုင်တာပေါ့ငါမှသားရသမီးရှိတယ်လေသားသမီးမရှိခင်ဘာလုပ်နေလဲပြောစင်ကြယ်ပေးလို့မရဘူးကိုယ်တော်ဟာစင်ကြယ်ပေးရမယ်ရဟုတ်ဘူးကိုယ့်ရဲ့ဘဝကိုမြင့်တင်ပေးမယ်အကျင့်တစ်ခုကိုကိုယ်ကစင်ကြယ်ပေးလိုက်ပြီဆိုရင်ဘဝကနေကြသွားမှာပေါ့ဒါကြောင့်သက်ကောဘယ်ကိုယ်တော်ဖြစ်ဖြစ်လုံးနိုင်တဲ့စိုင်းရှိကိုရှိရမယ်အဲဒီဆိုရင်လုံးချင်စိတ်ရှိရမှာပေါ့ဗျာတချို့လုံးချင်စိတ်မရှိဘူးလုံးချင်စိတ်မှမရှိတာဘာရမှာဘာမှမရဘူးညမေတ္တာမပို့ခြင်းနဲ့မပို့နဲ့ပို့ခြင်းမှပို့ပါတချို့ရှိတယ်ဣဒ္ဓသွားတဲ့အခါမှာဆရာတော်တွေကပို့ခိုင်းလို့ပို့ရတာရှိတယ်မပို့ခြင်းဘူးလေဗြဟ္မဝိဟာရအဲ့လိုမရဘူးလုံးမှားကိုရမှာအဲလိုသက်ကောကောင်းတဲ့အရာဆိုရင်နေရာမရွေးဒေသမရွေးအချိန်မရွေးလုံးနိုင်တဲ့အချိန်တွေပိုင်ဆိုင်ထားရမယ်တကယ်ပြဆိုရင်လုံးချင်တဲ့စိတ်ရှိရမယ်တချို့အဲ့လိုမဟုတ်ဘူးဘယ်နေရာရောက်တော့မလို့မလုပ်ဘူးစိတ်ကိုပြင်တာနေရာလိုလို့လာပြန်ပုံကိုလိုလို့လာပြန်ကိုယ်စိတ်ကိုပြင်တာရေအဲ့ဒါဟိုနေရာရောက်တာမလို့မလုပ်ဖြစ်ဘူးတဲ့အဲ့ဆိုအချိန်ဖြုံးလိုက်တာပေါ့နေရာတိုင်းအချိန်နဲ့လောက်တဲ့ပုဂ္ဂိုလ်အဲ့ဒါအချိန်ကိုသုံးတာနဲ့တူတယ်နော်အဲ့ကြောင့်သက်ကောင်းတာကိုလှုပ်ချင်စိတ်ရှိရမယ်ပြီးတော့နင်း
우수 우수가 평면대 고jet이야 시야 우수는 막 고jet이야는 받아 루리미나 나고 시대 가야겠네 보지 그래서 우수가 가야겠 보지게 평면 우수가 가야가 보지게ပြောတာ 주다 묘다로 미야부 루다이가 지루와 주다도ဖြစ် သတ်မှတ်ရမယ်ဒါမှပို့ပေးတာသူလက်ခံမှာပေါ့လင်ညာတဲ့ပုံကိုယ်တယောက်စီကပစ္စည်းယူရင်စိတ်ထက်ကမသွမတတ်ဖြစ်တယ်ဒီကောင်ပူလာလားမသိဘူးဒီကောင်လူကောင်းမဟုတ်ဘူးမဟုတ်တာလုပ်လိုက်ရင်ခဏကြာငါအမှုပတ်အောင်မှာဩဒါမျိုးဖြစ်မှာ哦ကိုကပုံမှာကမေတ္တာဖြစ်နေတာအဟုတ်သူမဟုတ်သေးဘူးအမလီမဟုတ်တာလုပ်ပြီးတော့ငါတို့မေတ္တာထားပါတယ်လို့လူလိမ့်နေလိမ့်လို့မရဘူးသူအင်္ဂါရှိပြီးသားနော်အဲကြောင့်ဥစုကာယကဝစီကံဖြောင်းမရမယ်ဘာဖြစ်လို့ကိုကနေတော့ပြောတဲ့စကားကိုလည်းပဲသူနားထောင်ဖို့လိုတယ်ကိုလုပ်တဲ့အရာကိုလည်းပဲသူလက်ခံဖို့လိုတယ်ဒါပေမဲ့မဟုတ်တာပြောတဲ့ပုဂ္ဂိုလ်ရဲ့စကားကိုဘယ်သူမှလက်မခံတယ်လို့မဟုတ်တာလုပ်တဲ့ပုဂ္ဂိုလ်တယောက်ရဲ့အလုပ်ကိုဘယ်သူမှလက်မခံဘူးကိုမေတ္တာကြီးဘေးကင်းပါစေရန်ရှင်းပါစေကိုကျမ်းပါစေစိတ်ချမ်းသာပါစေကိုကပြောတဲ့အခါမှာသူလက်ခံမှာဟုတ်ခက်တာကဗျာလူမိုက်ကအေးကွာဘေးကင်းကြပါစေဒီမှာဘေးကင်းကြပါစေပြောနေတော့ဟိုမှာလူကတတ်နေတယ်မဟုတ်သေးဘူးလေဘယ်သူကယုံမှာလဲမေတ္တာဆိုအဲ့လိုဘယ်တော့မှဖြစ်ရအောင်နော်ကြောင်းပြန်ဘယ်တော့မှမလုပ်ပါနဲ့ကုသိုလ်ကကုသိုလ်ပဲအကုသိုလ်ကအကုသိုလ်ပဲဒါပေမဲ့လူတွေကလေလူတွေကိုလိမ်ဖို့ကြိုးစားတယ်နောက်ထပ်လူတွေကိုလိမ်လို့မရတဲ့ဟာတစ်ခုလာတယ်သူဥစုအဲ့လူတွေကိုလိမ်လို့မရတော့ဘူးနံပါတ်3ဟာသိစင်ပြေတာပဲကုသိုလ်လုပ်တယ်ဆိုတာလူတွေအမြင်မှာအမြင်ကောင်းအောင်လုပ်ပေးမယ်လို့ကိုယ့်ရဲ့စိတ်ထဲမှာကုသိုလ်ဖြစ်ချင်မှဖြစ်မှာဟုတ်ဒါကြောင့်မို့ तू ကသူဥစုတဲ့တကယ်ဖြောင်းမှန်မှန်ကန်ရမယ်ဆိုလိုတာကစိတ်လည်းပဲဖြောင်းရမယ်လို့ပြောတာတချို့ကကာယကံဖြောင်းတယ်လို့ဝစီကံဖြောင်းတယ်လို့နဲ့စိတ်ကကောင်းနေတယ်စိတ်ကကောင်းနေတဲ့ပုံကိုယ်တွေကဘတော့မှမဖြောင်းဘူးလူရှိမှပြောင်းပြလိုက်မယ်ဟုတ်ကဲ့ပါဆရာလို့ခေါ်ရင်ခေါ်လိုက်မယ်ဟုတ်ကဲ့ပါအဘလို့ပြောရင်ပြောလိုက်မယ်အဲ့ဒါလူလိမ့်နေပဲစကားကိုလင်လို့ရတယ်အလုပ်ကိုလင်လို့ရတယ်စိတ်ကိုလင်လို့မရဘူးကာယကံဝစီကံကသူများကနေတော့ကိုယ်သိမှန်ပြတာဒီလိုကလူကောင်းပါလို့သူဥစုမနောကံဒါကိုယ်သိမှန်ပြကောင်းတာကိုပေးမယ်လို့တရားကိုတဲ့ဒါကောင်းမှန်းသိမှရမှာပေါ့မင်းကငါကြက်သားကျွေးမယ်ကွယ်ပေးတာကြက်သားကိုပေးမှာတော့ကြက်သားဒါပေမဲ့ကြက်သားမဟုတ်ပဲနဲ့တခြားသားဆိုရင်ကိုတို့ကဘယ်လက်ခံတော့မလဲဗျအဲကိုလည်းပဲကောင်းမှန်းသိဖို့လိုတယ်လို့သူများလည်းကောင်းတယ်လို့လက်ခံရမယ်ဒါကြောင့်သူဥစုဆိုတာတခြားမဟုတ်ဘူးမနောကံပဲကိုဘလောက်ပဲအကုသို့မွေးနေကိုမေတ္တာပို့တဲ့ကိုပေါ်မှာအကုသို့မပွင့်ရဘူးဆိုတော့ကိလေသာရှိတာပဲလောဘရှိတာပဲဟုတ်မြင်ကြိုက်တာပဲမြင်တော့မမြင်ရတာဒါပေမဲ့စားစရာကိုကြိုက်တာပဲပြီးကြောင်းကြိုက်တာပဲဘာကြိုက်တာကိစ္စမရှိဘူးလေဒါပေမဲ့ကိုမေတ္တာပို့တဲ့ပုဂ္ဂိုလ်ပေါ်မှာတော့ထောက်မှန်ရမယ်မလိမ္မာနဲ့မညာပါနဲ့လောကရလေးအလိမ်လောကကြီးဒါကြောင့်မေတ္တာမစွမ်းဘူးမေတ္တာစွမ်းဖို့လည်းသူကစိတ်ကနေပေးထားတာလေသူတို့ပဲမေတ္တာတော့ရတယ်သူတို့ပဲသူအယုတ်စားတာအာညောင်းတယ်အောင်ဝါရအသားလေးစားလိုက်အားလည်းရှိတယ်ပြီးတော့အစာလည်းကြီးတယ်ပြီးတော့အသက်လည်းရှိတယ်ကိုမဟုတ်ဘူးဗမာနိုင်ငံတော့လေပြောလည်းပြည့်ပြီကိုလည်းဗမာနိုင်ငံသားပါပဲအကျင့်တဲ့အယုတ်ကိုပို့ကြိုက်တာအကျင့်ကြတော့နည်းနည်းခက်တယ်လေအခုစဉ်ကြည့်ကြည့်ပါလားလေ့လာတာကြာပြီတကယ်လို့ဒါဒီကြားထဲမှာသင်တန်းပြတ်သွားတဲ့ပုံကိုစဉ်ဒီเจ้าတွေသိချင်မှသိအောင်မှာမလွယ်ဘူးဒါပေမဲ့အချိန်တော့ပေးရတာပေါ့နော်ကိုတို့မှကိုအချိန်မပေးရင်ဘယ်သူတော့ကိုအချိန်ပေးမှာတော့ပြောလိုက်လို့သူတို့ကောင်းတွေရေးကြီးပဲသူများတွေဆောင်းတော့မယ်ဆိုတဲ့ကြီးပဲသူတို့တော့သူမလုပ်ဘူးသူများတွေဆောင်းလို့ဆိုဖြစ်နိုင်မှာမလားနော်အဲကြောင့်နှစ်ချက်ဥစုသူဥစုကကာယကဝစီကံဖြောင်းမဲ့တဲ့အတွက်အများကသူတို့ကောင်းလို့တတ်မှတ်တဲ့ပုံကိုတရားဖြစ်ရမယ်သူစုသူများကမသိနိုင်တဲ့ကိုမှရှိတဲ့စိတ်ကောင်းတယ်လို့ကိုယ်တိုင်တတ်မှတ်နိုင်ရမယ်အဲ့ဒါဆိုပြီးပြီလိန်လို့မရတော့ဘူးเนาะအဲ့ဒါဆိုရင်သေကောဥစုစာသူဥစုစာပြီးတော့လေသူဝစာစိတ်ထားကောင်းတဲ့ပုဂ္ဂိုလ်တယောက်ကသူတော်ကောင်းတွေပြောလာတဲ့စကားကိုနားထောင်နိုင်ရမယ်ဒါသူတော်ကောင်းစကားနားထောင်
ရေးတာညံ့တယ်သူတော်ကောင်းစကားနားထောင်တယ်သူတော်ကောင်းစကားနားထောင်တာပေါ့နော်ဟုတ်တယ်လေကိုယ်စိတ်ကောင်းထားပြီးသူတော်ကောင်းဖြစ်ချင်သူတော်ကောင်းစကားနားထောင်တာပေါ့လူရောမဖြစ်ချင်လူရောမစကားနားထောင်မယ်ကိုကဘာမှမလုပ်တတ်တာကြီးကိုလုပ်တတ်တဲ့ပုဂ္ဂိုလ်ပြောတာတော့နားထောင်မှာပေါ့ကိုကထမင်းချက်ချင်တယ်ထမင်းချက်တတ်တဲ့ပုဂ္ဂိုလ်စကားနားထောင်ကိုအလုပ်လုပ်ချင်တယ်အလုပ်ခိုင်းတဲ့သူရဲ့စကားနားထောင်ဒီတိုင်းပဲကိုကမေတ္တာပို့ချင်တယ်မေတ္တာပို့တာနဲ့ပတ်သက်ပြီးပြောတဲ့ပုဂ္ဂိုလ်စကားနားထောင်ငါသိငါတတ်ပဲမလုပ်နဲ့ငါမသိငါမတတ်တာအများကြီးပဲအများကြီးမှအများကြီးသူတို့သိတာတတ်တာတခုမှမရှိဘူးဟုတ်ကိုသိတယ်လို့ကြံလိုက်တိုင်းသူများသိပြီးသားလေတိုင်းသူများသိတာပြောထားတာလေကိုသိတာမှမဟုတ်လားမရှိဘူးကိုတတ်မယ်လို့စဉ်းစားလိုက်တိုင်းကိုတက်တဲ့လူတွေကြီးပဲအော်ကောင်းလိုက်တာလောကကြီးကိုတက်သိတဲ့လူတွေကိုတက်တဲ့လူရှိတော့ကိုကနေတော့သူတို့အတူယူရတာပေါ့ကိုလောမသိကိုလောမတက်တဲ့ပုဂ္ဂိုလ်ကိုတစ်ခါပြန်ပြီးတော့တင်လို့ရတယ်လေကိုသိကိုတိုက်ပဲမစဉ်းစားနဲ့တချို့ရှိသေးတယ်ပြီးတော့မေတ္တာပို့နေကြဘယ်လိုပို့တာလဲပဇာကပို့တာလားစိတ်ကမရှိဘဲနဲ့လှုပ်တဲ့ပုဂ္ဂိုလ်ဘယ်သူမှမချီးမွမ်းဘူးဒီကောင်ကလှုပ်တာစိတ်ကရှိတာမဟုတ်ဘူးဒီတိုင်းပဲဒီကောင်မေတ္တာတာပို့တာစိတ်ကမရှိဘူးလူတွေကလေချစ်ကျူတော့ခံကျင်တာရထဒါပေမဲ့လှုပ်လိုက်တလွဲတွေပဲဆိုတော့ကဲခံတယ်တချို့ရှိရမလားအမလီလှုပ်လက်လော်တယ်ပြောခံနေတယ်လှုပ်တာမဟုတ်လို့ပေါ့ဟုတ်တဲ့အလုပ်ကိုလှုပ်တာမှန်ပေမဲ့လှုပ်တာမဟုတ်ဘူးတခြားမဟုတ်ဘူးမသိလို့သူလှုပ်တဲ့ဟာတခုမှမဟုတ်ရင်စက်ကမှာပေါ့ရှင်းလေးကိုနော်အဲ့ဒါသူ့ဝက်စာတဲ့သူတို့ကောင်းတွေပြောတဲ့စကားနားထောင်အခုဦးဇင်းတို့မေတ္တာတုံးနဲ့ပတ်သက်ပြီးအကြံဉာဏ်ပြောနေတယ်ပြီးတော့မေတ္တာပို့တာနဲ့ပတ်သက်ဦးဇင်းတို့သင်ပြပါမယ်ဒီတက်လို့ပြောမှာပေါ့ရှင်မြတ်ဘယ်လောက်သိလို့လဲရှင်မြတ်ဘာမှမသိဘူးဒီတဲ့ပုဂ္ဂိုလ်ရေးထားတဲ့စာကိုဖတ်ထားတာရှင်မြတ်ဘာမသိဘူးဘာမှမသိဘူးပြီးမှမတင်နဲ့မသိဘူးသိတယ်လို့လုံးနေတာပဲရှိတာဒါရဖတ်ထားတာဟုတ်တယ်လေနော်ပြီးတော့မုဒ္ဒနံပါတ်5မုဒ္ဒစိတ်ထနုညံ့ဥမာကမေတ္တာစိတ်ထကြံ့တယ်လို့မရဘူးအရင်ကဘလောက်ပဲကြမ်းခဲ့ဘယ်သူကိုဆဲခဲ့ကိစ္စမရှိဘူးဒါပေမဲ့မေတ္တာပို့မယ်ဆိုတဲ့အချိန်မှာစိတ်ထနုညံ့နေတာကြောက်ဖို့မှာပေါ့ဝေမှန်ရင်တွင်းဝင်ဖြောက်ရတယ်ဖြောက်နေတဲ့တွင်းပြီးကောက်နေတဲ့တွင်းပြီးမွေးကဝင်သွားနိုင်တာပဲဘာဖြစ်လို့လဲသူခန္ဓာကိုပြောင်းတယ်လေဒီတိုင်းပဲရောမာသူဖြစ်သူတော်ကောင်းဖြစ်ဘယ်သူပေါ်မှာပဲဖြစ်စိတ်ကိုနူးညံ့ထားဒါကြောင့်မှဒါမှသူများစီကိုသွားလို့ရမှာဩတချို့ရှိသေးတယ်စိတ်ထားကြမ်းတာလေစိတ်ကြမ်းတဲ့ပုဂ္ဂိုလ်တရားစိတ်ကောင်းထားလို့မရနိုင်ဘူးမေတ္တာကိုကြက်တဲ့တော့သမာဓိမရဘူးသူစိတ်ကကြမ်းတယ်လို့ဒါကြောင့်မို့မူတုခဏလေး
ပြောနေရှင်ပြက်သွားအခု3လေးလာတွင်းမှာလေစာတင်အဆင်ကိုမပြေဘူးဖြောက်ကိုမရှိဘူးမနေ့ကလည်းမဟုတ်ထင်တာပဲသေလာကောင်းတဲ့အကျင့်ကိုကျင့်ဖို့အတွက်တမာတိစိတ်ထားကြည်ဖို့အတွက်ပညာမှန်ကန်တဲ့သိဖို့အတွက်သာသနာပြုလုပ်ငန်းလုပ်နေတာဖြောက်ကိုမဖြောက်တကယ်ကိုကောက်ကွယ်သွားအဲ့ဒါတော့ဘုထုစိတ်ထားနုညံ့မယ်တချို့ကအကျင့်ဖြစ်နေလို့ပေါ့နော်အတန်ကကြမ်းကောင်းကြမ်းနိုင်တယ်ဒါပေမဲ့စိတ်ကနုညံ့နေတယ်ပန်းဝန်းကျင်နဲ့ဆိုင်တယ်ပြီးတော့ကိုယ့်ရဲ့အကျင့်နဲ့ဆိုင်တယ်ပန်းဝန်းကျင်ကကြမ်းတမ်းတဲ့ပန်းဝန်းကျင်မှာနေတဲ့ပုံကိုယ်တွေတယောက်ကဘလောက်ပဲစိတ်ထားတယ်နုညံ့နေပါစေသူပြောတာကြမ်းကောင်းကြမ်းနေတယ်မင်းကတော့စိတ်ထားနုညံ့တဲ့တာပြောတာပါကွာဘလို့လို့ပြီးတော့စကားပြောတာကြမ်းတာတော့အတန်ကြမ်းကောင်းကြမ်းနိုင်မယ်လေစိတ်ကကြမ်းဖို့မလွယ်ဘူးလေကျဲအော်ပြောနေတဲ့လူတယောက်ကစိတ်ထားဘလောက်ပဲနုညံ့အတန်ထွက်လာကျဲကြီးပဲထွက်လာမှာပေါ့အခုလည်းဒီတိုင်းမဟုတ်စလို့ရှင်ဘုရားကမေတ္တာကိုပြောနေတာမှန်တယ်ရှင်မြတ်တန်ရမာလိုက်တာလို့ပြောမှာပေါ့ဟုတ်တယ်လေနုညံ့မှာဆိုကျဲကပြောတယ်အဲ့တော့ကြံနေကတရားပေးတာပေါ့နော်ပုံမှန်စင်ကူမှာလည်းအဲ့လိုတောက်ကြံနေတိုင်းလောက်တာပေါ့နော်စင်ကူမှာတရားပေးတာလားအတန်ကနုညံ့ဘူးတဲ့မှန်တာပေါ့စင်ကူမှာသူကစပီကာကြီးတွေနဲ့လောက်ထားတယ်မိုင်းနဲ့ကိုပြောလိုက်တဲ့အတန်ကိုကြတော့မာနီပြန်လျှော့ချလို့ရတယ်နုညံ့နေအဲ့တန်ပြောရတာအခုကပြောတာကိုအတန်ကိုပြန်မကြားဘူးလေအတန်ဖွင့်ချလိုက်ကြည့်ဘာနိုင်မှမပြောအဆင်ကမပြေးအဲကြောင့်နုညံ့လားမနုညံ့လားမဟုတ်ဘူးမသိဘူးအဲမသိကြတော့တကယ့်ကိုရားစေချင်ပါတယ်နောက်ထပ်အတန်တရာမှာဒီဖုန်းရည်တွေ့မတွေ့ဘွားမှာလေလောကရန်နဲ့တွေ့မှာပဲလောကရန်နဲ့တွေ့တိုင်းလောကရန်ကျမ်းနာမဟုတ်ဘူးစိတ်ထားနုညံ့တဲ့ပုဂ္ဂိုလ်အကျင့်ကောင်းတဲ့ပုဂ္ဂိုလ်ကလောကရန်နုညံ့နဲ့တွေ့ရတယ်စိတ်ထားကျမ်းတဲ့ပုဂ္ဂိုလ်ကလောကရန်ကျမ်းနဲ့တွေ့ရမှာဒါကြောင့်မို့ကိုကမေတ္တာပို့မယ်ဆိုတဲ့ပုဂ္ဂိုလ်တရားမူတူစိတ်ကတိတ်နုညံ့နေတာနော်ပြီးတော့ကြည့်ရတဲ့နေရာမဆက်ဘူးလေငါကိုပြီးသွားပြီနော်အဲ့ဒီ15ခုထဲမှာငါဘယ်ဟာလိုအပ်နေလဲကြည့်ပါပြန်ပါလိုရင်ဖြစ်ုံမရှိတယ်ဒီတိုင်းနေလို့တော့မရဘူးအားသာချက်အားနည်းချက်ဆိုလူတိုင်းမှာရှိတာပါပဲနော်အားလုံးကောင်းစရာအကြောင်းတော့မရှိဘူးလေတရားလုံးမှာမဟုတ်တာနော်မုဒ္ဒပြီးတော့အနာတိမာနီ6အနာတိမာနီအနာတိမာနီနာအတိမာနပြောမာနမကြည့်ပါနဲ့မာနမကြည့်ရတချို့ရှိသေးတယ်ကိုဆက်ကျင်ပဲလို့သွားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကကိုလောက်အဆင်မရှိဘူးပေါ့တနည်းပြောဆိုရင်အမေအဖေကိုဆက်ကျင်ပြီးတော့ဆင်းသွားတဲ့သာသမီတွေဒီကောင်ကလူတက်ကြီးဒီလိုတွေးနေဒါမာနကြီးမာနကြီးတဲ့ပုဂ္ဂိုလ်တရားမာနကင်းကြောင်းဖြစ်တဲ့တရားကိုဘလုံးမှာပွားလို့မရဘူးအဲ့တော့မာနမကြီးပါနဲ့အဲ့ဒါကြောင့်မေတ္တာပေါ်တော်မယ်ဆိုတဲ့အခါမှာပေါ့နော်ကိုယ်စိတ်ကိုပြန်ကြည့်ရတယ်ကြံတတ်တဲ့စိတ်နဲ့မေတ္တာဘရောမှမပေါ်မရဘူးကျမ်းနေချော့လို့ဘယ်နဲ့ဗျာပစ္စည်းတွေတောင်မှလေကျမ်းနေချော့လို့ခိုင်းနေတာပဲလုပ်လို့ရတာပဲလေတိတ္တကိုလည်းချော့လုပ်လို့ရတယ်ပြီးတော့အုတ်တွေကိုလည်းချော့လုပ်လို့ရတယ်ပြီးတော့နံရံတွေကိုလည်းချော့လုပ်လို့ရတယ်စိတ်ကိုပဲပြီးတော့ချော့အောင်လုပ်လို့မရမှာလေပြန်ကြည့်ဖို့တော့လိုတာပေါ့နော်ပန္တိတသမဏေလေးကလေခုနှစ်နှစ်သားလေးနဲ့လေကြည်တက်လိုက်တာသံမဲ့ဖြစ်တဲ့မြောင်းကိုတောင်မှလိုတဲ့နေရာရောက်အောင်ထောက်လို့ရတဲ့ဆိုရင်သက်ရှိဖြစ်တဲ့ငါရဲ့စိတ်ကိုပတ်ဖြစ်လို့လိုတဲ့နေရာရောက်အောင်လို့မရမှာလေကလေးကတော့တွေးတဲ့အတွေ့ကိုလူကြီးတွေမတွေးတာအဝေါ်စရာပြောမှာပေါ့ရှင်ဗျာဒီတော့အတွေ့အကြုံမရှိလို့ပါအသက်လည်းကြည့်အောင်ခေါင်းနာကတ်နေပြီဘာအတွေ့အကြုံရှိရလဲသူသိသူတိုက်ကြည့်ပဲဒါကြောင့်မို့သိတယ်တတ်တယ်ထင်ရင်မသိတယ်လို့မတတ်တယ်လို့နေလိုက်ပါမာနကအဝေါ်စရာဗျကိုနေတဲ့ခါမှာမာနကြီးတယ်လို့မထင်ရသူမျက်နှာရှင်လာတဲ့ခါမှာအယူကတမူးသားမင်းကဘာမို့လို့မင်းသိတာတော့ငါအိတ်နေတာတော့ပဲရှိသေးတယ်ဦးဇင်းတို့ဘုန်းကြီးလည်းဒီတိုင်းပဲတခါတည်းနဲ့ရှင်လာတဲ့ခါမှာတခါပြောတယ်တခါဘာမို့လို့ဘာသိလို့လဲဖြစ်လာတာမရဘူးအဲ့မာနကြီးက
Mana Shimpiana Mugo Shimpiana Mu, Simpiana Mulo, Mita Talumia. I will Mitaga Along to be Sesama. Oh, Managa Portani, but do not Sesano. Yeah, Anati money. Mana Majibani, Mana Shiva Guramun, Mana Shimabe. Yanda Pima Mana Ginali, Oda Bandagara, Naga Mana Shirabe, and Mana Majibani. No, that do see Gabe, Mudo Nadi money. Fido Hon, Tando the gun. Tando the gun. Tando the Joy Shadan engine. Go up Jabada, Nita Hame Boko. Jabada Doda Penim, hopefully, I know Tanto the Casura, Yarane, Joy and Teneva. Shirane Zoma, Yarane, Chinaba. Melone Vira Mono, Lodo choose I and choose out of Yarane Chinaba. Lose the Bogwani, Kuma Yarago, Tio Macabo, Dumyama Yara Batorachi. Tujaro, you know Yare, Najaro, Yara, and do that. You know, baby Roma, Chana on Bogos as I only put a bono. I did the tea pillar Luali. Sao trained at Logo. So a Salo Gaza. Umas of Azobia, do not do the load of Bogoa, a Chaya. Took at the Mavia. To Michina go. Papillon had a Mayara. Follow up on the Jaya. Oh, Tranjin Dago. Nale Tranjin, too loud or Yamambo. Go. China, the letter. Satisfying of your Amabono. You sign out of your Amabono. Emily told them a table. A chimpanzee, John Bionelli. I just wanted to let Chama Swadi. But you're a Yarabono. China Muja. Coco Gineva. Sumiago Magina da Canatala. Coco in Ginana. Caragali. Coco let Ginam Tata who. As a Coco Chidel with Goria. Here, Biorada. Coco Chiso. Coco Chin. Coco Muchimanamian. Mamma. Kumia Chima Bogoria, go Mono Pepim, Coco Leco Chima, Chita de Bogoma, Kumia Chiluyama. Oh, I don't. Sado the God. Yadane, Shawye, Nayame, Chinayame. Yadane, Yaoye, Machinabu Soye. Kutu Sure, Yatago, Seknepo, Maluevo. Madamia debu, Taloma, Madamia debu, Yaloma, Tambidi Dambianoma. Oh, Padoma Kudo, Madonna, and out. Sado the God, Yadane, Chine, Yaoye, Nayame. Pino. Tu, Bra. Chimamiane. Chimamiaya. Joshi, Popo Wapina Poso did it. Who was a massage with Yasamson? Like Hambare, Nalebare. Sema Badara, Yola the Pogodia, Pia Sasa Asem, Gidabo. Dabi me Shaye a logo, Lani Rosia Pilar. Shazurale, Nebeatiniani, Patafogum Shoe. People my Yata Kanjan Sega, Jimia Sidade. Masara, was a Sago, that's a Bahama Savanidi. Magina de Segum, we are. Chila, two Baraza, Chimia, who, Joguba and Maria Sierra. Ye, Niman O, and Yom Bidabo, Nido, who does them the Bujay, Manarabu, somebody outside, or Legidabo. Tamu, Twina on Juzana, that Jimia, who's on a sin of Senada, Uzua, Sam. Jimmy Martina, Jimmy, was a Masabu, the other Masabu, Miabu, but Toma Miabu, who's a can only. Point Boa, the Piekema, Point Jama Piekada. They are some and Miss Alzora, Lama Bione. A usual, who some as are, Miatuida. To Miatuida outside the Ludiawa, Jimmy, Bogolosa. Fishing John Dwagre and it of Masajan and Yasan, Yahu. Juida San, Dilara. That's a Shimia woman, Sergeant Shula. Shida bo, Machine, Loba Shida, Livia. That means Sergeant Dawood, Shania Mesui, Samaya, Sam John Valley. As a bison, I got it on. Oh,
Mama do Sara net. The Uzero Nika drilling up. Drilling can Nangama she did. Drilling a Nangan Dariga. A chain em sabu. I go chain bizarre. I sign I. Pamari Elmo, chain the matter. Nation I examine. He let an examine. I shouldn't do summer. Then I do summer. As a she had to some meso to the Bogoa. By one who was a massage and some massage and pillara. And I later no. Do what they want. So, Nelly to Tiny. A Villa, Mamma doing a taji, she out was that. Then I saw him, I saw it. I want it. But him, Nina, was some sun, yes, some sun. It was really a gym ballaramo. It's way my shilly. I, the media, was a massage, yes, a massage, any a jingle, and may pick up Jessie Caroli. To a Tejida de Camare. Wow. In my pity, low. Your master, yet a jingle, chin and go. As a Satan, you made a podium. People, Satan made a podium of him, one, you made a podium, but Doma, Kilama. Oh, no, I don't do but when you loyal me. Jimmy, no, Tajaro, Yaoyan, Tintin. The two are Yaoyan Tintin and a man, Dama, Sames with the Lucide. Miabu, Dama woman with the Lucide, Miabu. Shaweda Mande, Jarane, Cinema. The last analogy with me. Tavareme, a Maro, Masaba was a Bogori. Tana lady, Tana, but don't think Mecambo. Dick and Amali, she needed, candidate Tana, flame out the job. I don't know one, Sania. Babune, Salam she does it. Maria goes and Yidama, also she low, Lubawara. Also, long she, no, she could have she that you and yet Dama. Babune, I got Sanajibo. Who saw Yame Sazianga, who majadas are pinning Mesway. Taji, Doka of that chin, Vigila. Sounds a long one machine of who Davis out of the Vigila, as I said, John, shoe. Did I make only a Bama shoe with Vigila, Madonna said John, Shibu. Katoma Tegila. A good chain out soda, Bomana, good machine. Dobe can drag a Kajiro Messiah de Boo. I don't do that, son, did it. And below son name is on the deal. Look, I'm loaded. I just see a song chain whoop, since I like a good chain, Chana. Bama Adajiro, Shama doing it. Hello, doing my bed, Abila. Jabada. So I went out. Peter, I take go doing, I don't answer, I don't get on Damian Masaba. Okusania. I don't Damian Madoma, Okudoniani. I just pay a shine, best of Panina Yababy. Let she a yago, Lekana. I take go do you, I don't take on a shooting somewhere. Some men, the Yamero, yeah, being shooting somewhere. You may function that, Joe. Yamero, Yanaka, Yanaka, saying shooting Tabiale. No, shooting song in Joe. Lubale Kanayaro, Jimmy, me, Abule, place a bit of Loma. Only are you about Dama. To me, Amazon, you are Sao. Take me chicken, no? What's that? I don't know. Jimmy Abane was also on the design bed. Present was a Gomshiro. Easy Adro Canave. Teddy, simply. And you're cool. You made a bad boy, I had. I'm not Chimian. Two, but Peter, Apa Kisa. Apa Kisa. Who do Lomas of the Bogodia? Who do my piece alone? Shows it. Uluma Buddha. Don't you have a Buddha look at me people? Suludaga. Who do just say that a logo? Fella. Apakis alone near Lom shows in it. Papiro Yedamuna. Yedamuna. Papiro Diamana. Papiro Danam Lonena. Papiro Dilam Tomlina. Duruma Sinti and Yai. Digaro Losho. Pachini Lone, Loma, Capio. Who are showing Luda, Loba showed the Tina. A lower Loma Yama Mamuda, Lomlodi Pita, Chimia Lomlin, Blue Sosamani, Lavi me. Jimmy Bogodia, Lomia as I look there. Low Jimiano Miao. Osas and Daniel. Mona and Buzu the Boga, low show. My room. Mona and Lobo. Daniel Masana and Buzu, low, I show my bay.
ဘာဖြစ်လို့မစားနိုင်လို့ပေါ့ဒီတိုင်းပဲမနေနိုင်ဘူးဆိုရင်အလုပ်ရှုပ်ရမှာပဲဘာဖြစ်လို့မနေနိုင်လို့ပေါ့အဲ့တော့တရားကလေတစ်ခုနဲ့တစ်ခုချိတ်မိနေပြီလားအလုံးမရှုပ်ပါနဲ့တဲ့အလုံးမလုပ်ပါနဲ့ပြောတာမဟုတ်နော်အလုံးမလုပ်နဲ့ဆိုအိမ်မနေနဲ့အလုံးမရှုပ်နဲ့ကိုယ်တို့လုပ်တော့မယ်အချိန်မှာအလုံးရှုပ်နေရင်ကိုယ်တို့လုပ်ခွင့်မရှိတော့ဘူးမေတ္တာပို့တော့မယ်အချိန်မှာအလုံးရှုပ်နေမေတ္တာပို့ဖို့မဖြစ်နိုင်တော့ဘူးဒါကြောင့်မို့အပကိစ္စအလုံးမရှုပ်ပါနဲ့တဲ့နော်ပြီးတော့သံလောကဝတ္တိသံလဟုကဝတ္တိပေါ်ပါတဲ့အသက်မွေးမှုဆုံးလို့မရပါဘူးဆိုတာမရှိစေနဲ့ဟာကလို့မရပါဘူးဆိုတာမရှိစေနဲ့ပေါ်ပါတဲ့အသက်မွေးမှုဆိုတာအရာရာကိုထားခဲ့ဖို့စဉ်းစားဖြစ်နေရတယ်ပြောပါလိမ့်မယ်ဗျာရှင်ဗျာသူများလောလုံးနေတာဒါမျိုးမလွယ်ပါဘူးဒီအဲ့ဒါကြောင့်ကုသိုလ်များများမလုပ်နိုင်ဘူးသန္တရာတစ်လျှောက်လုံးဗျာသူများလိုပဲလုပ်နေမှာသိကြည့်ပါအဲ့တော့ပေါ်ပါလွယ်ကူတဲ့အသက်မွေးမှုရှိရမယ်အဲ့ဆိုရင်ဒါကိုဆုံးဖို့ဆိုရင်အစင်းနဲ့ဖြစ်နေရတယ်လူတယောက်တွေ့ဖို့တယ်ပေါ့နော်သူပြောပြတယ်ဒီလိုကိုဆုံးဖို့တော်တော်စဉ်းစားရတယ်ဘာလို့ဆိုတော့တစ်ထည့်ကလည်းဒါအကျိုးဆိုင်လက်ခလည်းပြန်နေအောင်ရတယ်ဒါမစွန့်ရင်တယောက်ကုသိုလ်မလုပ်နိုင်တော့ဘူးဒါစွန့်မှာကုသိုလ်လုပ်ရမှာအလုံးမလုံးနဲ့ပြောတာမဟုတ်ဘူးအလုံးလုပ်ရမယ်ဒါပေမဲ့ကုသိုလ်မဖြစ်မနေလုပ်ရမယ့်ချိန်မှာအလုပ်ကိုလုပ်နေရဆိုရင်တော့အစဉ်မပြေဘူးကုသိုလ်လုပ်တော့မယ့်ချိန်ထိလုပ်နေဆိုပါစို့ဗျာဒီနေ့စဉ်းစားထားတာငါညအရဝင်တော့တရားလေးထိုင်တော့မေတ္တာလေးပို့မှာဒါပေမဲ့လေအိမ်ကိုအလုပ်ကပါလာအဲ့လိုထားလို့မရဘူးဆိုတော့အဲ့ဒီကွန်ပျူတာရှေ့မှာဖြစ်အလုပ်ထက်မှာဖြစ်လုံးလုံးနဲ့အဲ့ချိန်ကြော်သွားတာသွားပြီအဲ့ဒါအလုပ်ကုသိုလ်လုပ်ဖြစ်တော့အဲ့ကြောင့်ဘယ်အလုပ်ပဲဖြစ်ဖြစ်တိကနဲ့ချက်ပြီးတော့ထားရတဲ့အလုပ်ဖြစ်ရမယ်ဒါပေမဲ့အလုပ်ကမငင်းပါဘူးပြောမှာပေါ့ရှင်ဗျာတတိယမချီဘူးလေအလုပ်မပြီးအကြောင်းပြဆင်ခြင်မပေးနဲ့လုပ်တယ်မပြီးတာမလုပ်လို့မပြီးတာနဲ့လုပ်လို့မပြီးတာမတူဘူးလုပ်တယ်မပြီးရင်ခွင့်ရတယ်မလုပ်လို့မပြီးရင်ဘယ်လိုလုပ်ခွင့်လို့မှာတော့အဲကြောင့်ဘယ်အလုပ်ပဲဖြစ်ဖြစ်တဲ့ထားခဲ့လို့ရတဲ့အလုပ်ဖြစ်ရမယ်ဒါမဲ့လူရမရထားလို့မရဘူးတဲ့အဲဆိုလုပ်ပေါ့လုပ်ရင်ကုသိုလ်မလုပ်နိုင်တော့ဘူးရှင်းရှင်းလေးရဲ့စေပွားလုပ်ရင်ကုသိုလ်မလုပ်နိုင်ဘူးကုသိုလ်လုပ်ရင်စေပွားလုပ်လို့မရဘူးဒါကြောင့်မို့လွယ်လွယ်ကူနဲ့ထားခဲ့လို့ရတယ်နောက်ထပ်ပြန်သွားလို့ရတာပေါ့ဘလို့နဲ့မနေနဲ့လေခဏရှာရှင်မရဲ့မေတ္တာပို့ဖို့တော့ပြောလှုပ်ထွက်မှာနော်ပြောတာမဟုတ်ဘူးလုံးမထွက်နိုင်ဘူးဆိုတော့မကျွေးနိုင်ဘူးဘယ်နဲ့သူများတော့ပို့ကျွေးထားတာဟုတ်တယ်လေမကျွေးနိုင်ဘူးနော်တန်လည်းကောဖို့ဒီဘယ်လိုပဲဖြစ်ဖြစ်မေတ္တာပို့တော့မယ်ဆိုတဲ့အချိန်မှာထားခဲ့လို့ရတယ်လို့ဖြစ်ရမယ်ကုသိုလ်လုပ်မယ်ဆိုတဲ့အချိန်မှာထားခဲ့လို့ရတဲ့အလုပ်ဖြစ်ရမယ်တချို့ရှိတယ်ဆုံးကတ်တာလေတနာတော့တနာပါတယ်အလုပ်ပေါ်လာလို့တဲ့ထားသွားတာကုသိုလ်ထက်အလုပ်ကိုတန်ဖိုးထားတယ်တန်လောကဝတ္တိအဲ့လိုမဟုတ်ဘူးအလုပ်ထက်ကုသိုလ်တန်ဖိုးထားတာရှင်ဗျာဒီလိုမလုပ်ရင်ငတ်သွားမှာပေါ့အခုကငတ်နေလို့လားဒီမရဘူးငတ်မှာကိုကြောက်တာမန်လိကာဆိုတဲ့မျိုးသမီးသဘောကျတာအဲ့ဒါပဲအရိယာမဟုတ်ဘူးနော်လူတွေတွေးတယ်မှာအရိယာမို့လို့ခံနိုင်ရှိတယ်မဟုတ်ဘူးလောကရန်ကိုအသိဉာဏ်နဲ့ခံရင်တတ်တာမလိကာလေးတာ32ယောက်ယောက်ျား1ယောက်အသက်ခံတာရုံမာတာလေးလူရုံမာတွေနဲ့ပေါင်းတာတော်ဆင်မပြေဘူးဘယ်တော့မှစိတ်ကောင်းထားတာဒုက္ခရောက်တာပဲပေါ်လာမင်းကြီးလေကဲကိုအဲ့လူတော်ရှုပ်တယ်လို့ဒါမဲ့သူကုသိုလ်လုပ်စာရောက်လာတယ်တဲ့သူစီကိုသေပြီသိတော့ရှောင်လို့မရဘူးဒါအခုကုသိုလ်လုပ်နေရင်အငှက်တော်ပေးလို့ရသေးတယ်တွေးတာလေပုတ်ပါတာတန်လိုက်ဘဝဟုတ်တယ်ဒါပုတ်ပါတာပဲသူကလုံးနဲ့ပတ်သက်ပြီကုသိုလ်လုံးအပြစ်မခံဘူးအဲ့ဒီကြားထဲမှာကောင်မလေးတယောက်ခြေတော့ချော်လို့တဲ့လူအိုးပေါက်ကြတာရှင်သာရိပုတ္တရာနဲ့တတိပေးတယ်ကုသိုလ်လုပ်ရင်တတိထားလဲလို့တတိထားမှာပြောတာမဟုတ်ဘူးပိုင်ရှင်ဖြစ်တဲ့မန်လိကာကိုတတိထားဖို့ပြောတာငေါမိမှာဆိုလို့နင်ဒီလောက်မှဂယုမဆက်ရလားလို့ငေါရင်ပြဿနာအခုတော့ဝင်လာမှာဆိုလို့အဲ့ဒါနဲ့မျိုးသမီးပြောတယ်ရှင်ဖေဟာ
ဒီနွားနိုအိုလေးမှောက်တာလောက်မပြောပါနဲ့ဟောဒီမှာကြည့်ပါစာပြလိုက်တယ်အသက်ခံလိုက်ရပြီဒီလိုပြဿနာနဲ့ကြုံတာတော့မှာပြီးတော့လုပ်ကိုအပြတ်မခံပဲလုပ်နိုင်တယ်ဒါကြောင့်မို့လောကီလုပ်ကိုခဏထားကုသိုလ်လုပ်ကိုလုပ်အဲ့လိုလုပ်လို့ရတဲ့ချင်းတွေပိုင်ဆိုင်မှာအလုပ်ရှောင်ပြောတာပေါ့ကျွန်မကုသိုလ်လုပ်မယ်ဆိုကျွန်မခွင့်ပေးတော့မင်းကုသိုလ်ဘယ်ကလုံးမှာတစ်နှစ်မှာ3ခါတည်းပါတစ်ခါလုံး4လပြီးပြီတောင်းစားရဆိုဟုတ်ပြီနော်တန်လကောဝတိပြီးတော့တန်တိန်တရိယ7တန်တိန်တရိယတန်တာအိန္ဒြိယတန်တာကငြိမ်တဲ့အိန္ဒြိယမျက်စိနားနှာခေါင်းရှာကိုယ်နဲ့ပတ်သက်ပြီးတော့ထိမ့်သိမ့်နိုင်စွမ်းရှိရမေတ္တာပို့တော့မပြောဟိုဝိပြီးဘလို့မေးဟဖို့အတန်ကြားပြန်ပြီးမလုံးနဲ့တချို့ရှိတယ်မေတ္တာပို့နေခြင်းမှာဟိုအတန်တာအဲ့အတန်ကိုအောင်သွားမဆိုင်နဲ့ဒါတန်တအိန္ဒြိယခေါ်တယ်အရှိကစီကံနေနဲ့ညီခဲ့တယ်ဆက်ချက်လုံးပြည့်ခဲ့ပေမဲ့ဒီမှာလေဟိုကြည့်ဒီကြည့်ဟိုကြားဒီကြားရှင်ပြရည်ရောမကြားခြင်းပါဘူးသူဖွင့်နေတာလေဟိုကောင်အလိုက်မသိလို့ဖွင့်တာလေဘာမှနိုင်ငံမရှိတယ်ဘလို့လူတွေမှမသိသူများကိုယ်တော်လည်းမသိဘာလို့နေမှမသိအတန်ချက်စဲအကျဲဖွင့်တာလေကာရာဝေးကျဲဆိုတာလေဟမ်းပြရမှာလေးစားမှုလုံးဝမရှိအပ္ပစာနာဆိုတဲ့စကားလုံးနားလည်ဖို့အပ္ပစာနာလေးစားတယ်ဆိုတာကလူတွေ့လို့ရှိခုတာတက်ပြောတာမဟုတ်ဘူးကိုအေးစင်းနေခြင်းတို့သူလည်းအေးစင်းနေခြင်းပါပဲကိုပြောခြင်းတို့သူလည်းပြောခြင်းပါပဲဒါပေမဲ့ကိုပြောခြင်းနဲ့ခြင်းသူအေးစင်းနေခြင်းနဲ့ခြင်းဘယ်လိုလုပ်မလဲကိုပြောခြင်းလို့အတန်ကျိန်းနဲ့အုပ်ခင်းနေတယ်ကြားရတယ်ဒီနားမှာကျန်စကားမရှိသေးလို့ရှိရင်ဦးဇင်းတို့တိုင်ပြီးတော့ပြောထားမှာဦးဇင်းနှက်လျှောက်သွားနေကြည့်တယ်အတန်ချက်စကြဲချတာအဲ့မှာတရားကားလို့တရားတိုင်းမရဘူးဦးဇင်းတို့လူကြည့်နေသွားလို့ပြောထားလိုက်ပြီးတော့ဒီမှာကုသိုလ်လုံးနေရတယ်ဘာလို့ဆိုတော့လူဆိုတာလေမရဘူးတန်တာအိန္ဒြိယတန်တာကညီတဲ့လားတန်တာအိန္ဒြိယအိန္ဒြိယဆိုမျက်စိနားနှာခေါင်းရှားကိုတန်တာကငြိမ်းတာသို့သောတန်ရှိပါစေကိုယ့်ရဲ့စိတ်ကိုတန်တာကိုပါမသွားအောင်ထိန်းနိုင်တာလွယ်တော့မလွယ်ဘူးလေမလွယ်လို့ပဲလေ့ကျင့်ခိုင်းတာပေါ့မေတ္တာမလွယ်ဘူးဒါကကျမ်းမာဝစီပြောတာသိပ်လွယ်တယ်တောင်းသားတဲ့ကပါလို့မလွယ်သလိုနားနှာခေါင်းရှားကိုထိန်းပြီးလုပ်ဖို့ပိုခက်သေးတယ်အဲကြောင့်သူကတန်တာအိန္ဒြိယမျက်စိနားနှာခေါင်းရှားကိုဆိုတဲ့အိန္ဒြိယနဲ့ပတ်သက်ပြီးတန်တာမြင်တတ်နိုင်အောင်စိတ်ဆိုတာလည်းထူးဆန်းတယ်ဗျမြင်တာနဲ့ပါသွားတာကြားတာနဲ့ပါသွားတာစိတ်ကိုဒီမှာထားဖို့ကြိုးစားပေမဲ့လို့မြင်တဲ့တော့ကြားတဲ့တော့ပါသွားရင်တရားမရပြန်ဘူးဒါကြောင့်မို့တန်တိန်ဒရိယာတဲ့မျက်စိနားနှာခေါင်းရှားကိုနဲ့ပတ်သက်ပြီးတော့စိတ်ကိုတည်ငြိမ်အောင်ထားနိုင်သူဖြစ်ရမယ်ရှင်ပြရဲ့ခက်လိုက်တာနော်တရားလေးခက်မှာပေါ့မတရားတာလေ့ကျင့်စရာမလိုဘူးဗဇက်ကတွေ့တာနဲ့ကောက်ဆိုင်ပြလိုက်လေ့ကျင့်စရာမလိုဘူးရတယ်လက်နဲ့တွေ့တာကောက်ပြလိုက်ရတယ်ရိုင်းတာကရင်အောင်လုပ်စရာမလိုဘူးသင်စရာမလိုဘူးသင်တာကရင်အောင်သင်စရာမလိုဘူးစိတ်ကအော်တိုရိုက်ပြီးသားခက်တာပေါ့သူကပြမဖြစ်မှာလေပြမဆိုရင်သူ့အသက်ကကဘာနဲ့ချီပြီးစီစဉ်ခန်းစားမှလေနတ်မှလေအသက်အရှည်ဆုံးကပရနမိတာဝတ္တဝတိအသက်က16000ရှိတယ်လူသက်နဲ့ကြည့်အောင်ပန်းလာမယ်9216သန်းရှိတယ်9216သန်းရှိတယ်လူသက်နဲ့အစွမ်းလေးကိုမလျောက်ကွာဘလောက်ပဲဒီသက်တွေရှေ့ပြမဝိဟာရခေါ်တဲ့မြင့်မြတ်တဲ့ကျင့်ကိုကျင့်ပြီးနေတဲ့ပုဂ္ဂိုလ်မမိဘူးသူကကဘာဘယ်လိုမှဒီလောက်ရှိအောင်ကိုယ့်ကိုအကျိုးပေးမယ်အကြောင်းတရားတစ်ခုတော့ဒီလောက်တော့လောက်ရတာပေါ့ဘယ်လိုမှမရတာဘယ်လိုချင်းမလားမလုပ်နဲ့ရတယ်အားမျိုးရှင်းလေးရှင်မရဲ့ဒီလောက်ခက်တိုင်းမလုပ်တော့ပါဘူးအဲ့ဆိုရင်လွယ်နဲ့ဆင်းလွယ်တာလောက်ဆရာမလို့ဘူးဗျလုံးနဲ့လွယ်တာအများကြီးပဲလွယ်တာကိုမလိုက်နဲ့ခက်တာကိုလိုက်တဲ့ခက်တာလိုက်ရင်တဲ့လွယ်ပြီးသားလမ်းကိုအောက်မှာပဲရှောက်တဲ့ပုံကိုနဲ့တောင်ပေါ်ရှောက်တဲ့ပုံကိုမတူဘူးတောင်ပေါ်စားရှောက်ကစားပင်ပန်းတာပေါ့
ဒါမဲ့တောင်တလုံးတလုံးကြောလာသူ့မှာခက်တာဘာမှမရှိတော့ပြီးတော့ခန္ဓာကိုယ်ကလည်းပဲကျမ်းမာတန်ဆွမ်းလာတယ်ဒါကြောင့်မို့လွယ်တာကြီးပဲမလုပ်ရဘူးခက်တာလည်းလုပ်ရတယ်လွယ်တာပဲလောက်တန်းပုဂ္ဂိုလ်ကအောင်မြင်တယ်လို့ထင်ရတဲ့ခါမှာခက်တာလေးတော့တွေ့ရင်မလေးဘဝခက်လိုက်တာလို့ပြောတယ်ဒီတက်ခက်တာအများကြီးကျန်သေးတယ်နော်အဲဒါကြောင့်မျက်စိနားနှာခေါင်းရှာကိုထိမ့်သိမ့်နိုင်ရမယ်မထင်လို့တော့မရဘူးဒီနေ့နားလိုက်တာတကူဘာလဲတော့မသိဘူးဟုတ်ပြီပန်တိန်တရိယာမျက်စိနားနှာခေါင်းရှာကိုနဲ့ပတ်သက်ပြီးစိတ်ကိုတည်ငြိမ်အောင်ထားနိုင်သူဖြစ်ရမယ်ပြီးတော့နိဗ္ဗကဉာဏ်ရင်ကျက်တာပြောတာဉာဏ်ရှင်းချက်ဉာဏ်ရင်ကျက်တာကတခြားမဟုတ်ဘူးဘယ်ကုသိုလ်လို့အဲ့ဒီကုသိုလ်ရဲ့အကြောင်းနဲ့အကျိုးကိုသိကိုသိရပြောတာဒါနလုပ်တယ်သီလလုပ်တယ်ဘာဝနာလုပ်တယ်ဒါဉာဏ်နုနုလေးပဲရှိသေးတယ်ဒါနမှာပဋိဒါနရှိမယ်ပတ္တနုမောဒနာရှိမယ်ဒါနဘာကြောင့်လုပ်တာလဲလောဘရှိလို့လောဘကင်းအောင်ဒါနလုပ်တယ်ဘာဖြစ်လို့ပဋိဒါနအမျှဝေတာမစ္စယာကင်းရင်လို့ဘာဖြစ်လို့ပတ္တနုမောဒနာဘာလို့ခေါ်တာလဲအိတ်သာကင်းရင်အဲ့လိုမသိတာဉာဏ်ကြီးချက်လာသိတယ်အလုပ်တစ်ခုလုပ်တိုင်းအကြောင်းကြောင့်ရလာမယ့်အကျိုးတွေသိတယ်လို့အဲ့ဒီအကျိုးကိုလည်းပျက်စီးစေတဲ့အကြောင်းကိုသိရတယ်ရှင်ပြအကျိုးပျက်စီးတာမကောင်းဘူးလေမှန်တာပေါ့လောကီမှာနေရဲ့အကျိုးပျက်စီးလို့မရဘူးလောကုတ္တရာမှာနေရဲ့အကျိုးပျက်ကိုပျက်စီးရတယ်အကျိုးမပျက်စီးရင်ခန္ဓာဘယ်လိုပြောက်မှာတော့အဲ့ဒါဉာဏ်ရင်းချက်နဲ့ခေါ်တာညဘီမှာသင်ပါလို့ပြောတာတခြားမဟုတ်ဘူးအရင်ကမသိတာသိလာတယ်သိလာတော့လှုပ်တိုင်းဒါလှုပ်တာနဲ့တန်းပေါ်တယ်ဒါလှုပ်တာနဲ့တန်းပေါ်အဲ့ဒါပါဒီဘက်ကဉာဏ်ရင်းချက်လာဒါနာလှုပ်တာလဲဘာကြောင့်လှုပ်တယ်သိတယ်သီလဆောက်တည်ကမှလည်းဘာကြောင့်ဆောက်တည်တယ်ဘယ်လောက်ဆောက်တည်ရမလဲဘယ်လိုဆောက်တယ်အကုန်ပါတာအဲ့ဒါနိဗ္ဗာန်နဲ့ဉာဏ်ကြီးချက်လာတယ်အဲ့ဆိုဘာဝနာလုပ်တဲ့ပုဂ္ဂိုလ်တရားပွားများတာမေတ္တာပွားတာဘယ်လောက်ဒီအကျိုးရှိတယ်ဆိုသိတာပေါ့အဲ့လိုသိမှဉာဏ်ကြီးချက်တာနော်အဲ့ဒါနိဗ္ဗာန်ပြီးတော့ဆက်တော့အပကပဟုတ်ပြီးဟုတ်တယ်အပကပမဟုတ်နော်အပကပခုမှကျတော့အပကိစ္စအပကနေတော့ကိစ္စကအလုပ်ဒီမှာကျအပကပဟုတ်ပြီနော်ပကပကရှိုင်းတာအကမအမြဲတမ်းစိတ်ပိုင်းဆိုင်ရာရယဉ်ကျေးနေရမယ်ဟုတ်ပြီနော်အပကပကိုယ်နဲ့ကြည့်နှုတ်နဲ့ကြည့်စိတ်နဲ့ကြည့်အမြဲတမ်းယဉ်ကျေးနေသူဖြစ်အဲ့ဒါသီလပဲအလေးအချင်းအပ္ပစာနာလူတွေ့တာနဲ့လေးစားတတ်တယ်ဝေဝစာလူအပ်တာနဲ့လုပ်ပေးတာအဲ့ဒါနှုတ်ယဉ်ကျေးတယ်စိတ်ယဉ်ကျေးတယ်ကိုယ်ယဉ်ကျေးတယ်ခေါ်တာတချို့ရှိသေးတယ်လိမ့်ပိုက်ပြီးတော့ကိုကြီးလူမမထင်လို့ကိုကြီးလူမကိုရတာမဟုတ်ဘူးမလို့လဲကိုရမယ်ယူသည်ထိုင်မှာယူသည်ရမှာမဟုတ်ယူသည်မှုမထိုင်လဲပဲယူသည်ရမယ်မထိုက်တာသူကိစ္စကိုကတော့ယဉ်ကျေးတဲ့စိတ်ကိုမွေးရမယ်ဒါကြောင့်မို့အပကပမဟုတ်နော်အပကပအဲ့ဆိုရင်ကိုနှုတ်စိတ်သုံးပါးစလုံးအမြဲတမ်းအချိန်မရွေးယဉ်ကျေးသူဖြစ်ရမယ်ဘယ်လောက်ပဲစိတ်တွေရိုင်းဆိုင်နေပြီစေကိုယ်တို့လုံးတော့မဲ့ဆိုတာနဲ့စိတ်ရိုင်းတွေလုံးဝပြောက်ပြီးတော့စိတ်ယဉ်ကျေးရမယ်အရင်ကဆက်ဆိုနေပြီမဲ့လို့ကိုယ်တို့လုပ်ပြီဆိုတာနဲ့နှုတ်ယဉ်ကျေးရမယ်အရင်ကအိမ်မှာကြမ်းတမ်းနေတာမှန်ပြီမဲ့လို့ဒါနလုပ်တဲ့ခါမှာယဉ်ကျေးနေရမယ်နော်ခက်တယ်ဗျသူတို့လူတွေအတွေးခေါ် Facebook ကိုကြည့်သူများရေးတာကိုဖတ်ပြီးတော့အဟုတ်ထင်တဲ့ပုံကိုလည်းရှိတတ်တယ်ဖခင်ကပြောတာရှင်းလေးကာလမတော့မှာရေးထားတဲ့စာကိုဖတ်ပြီးတော့ငါအတွေးကြောင့်ငါအသိနဲ့ကြိုက်တယ်ဆိုလဲမယုံလိုက်နဲ့တကုတ်ဖတ်လိုက်ရတယ်
ဦးဇင်းတို့ဘုန်းကြီးတွေနဲ့ပတ်သက်ပြီးရေးထားတာပေါ့နော်ဗမာနိုင်ငံမှာရှိနေတဲ့ဘုန်းကြီးတွေဟာဗမာပြည်သူတွေဆိုရင်တိတ်နိုင်ခြင်းတဲ့ပုံစံမျိုးယူတိတ်ခံခြင်းတာမင်းတို့နဲ့ငါတို့တူတူမနေနိုင်ဘူးဒါပေမဲ့သူများနိုင်ငံရောက်တော့တဲ့အခါမှာဘာမှပြောလို့မရဘူးနဲ့သူများနဲ့ဒန်းတူထိုင်ရတာတွေဘာကြီးစသည်ဖြစ်ပေါ်ရေးထားတာသူရဲ့ခံစားချက်ရဟောကောင်းဟောလိမ့်မယ်ဦးဇင်းတို့ဘုရားဝါဒမှာပါပိတာအနာတိမာနိမာနကြည့်ရင်ကောင်းစဉ်မော့နေပြင်းဆိုကော့ညောင်းတာပေါ့ဒါအတိမာနခေါ်တဲ့မာနကြီးတာအဲ့ဒီမာနကြီးတဲ့ပုဂ္ဂိုလ်ကခေါင်းဘယ်တော့မှမကြုံဘူးဒါနဲ့သွားလိုက်အဲ့ကိုပြောလိုက်ပကပ်ပါရှိုင်းဆိုင်တာပြောတာဆိုတာနေတာထိုင်တာအကုန်ရှိုင်းဆိုင်တယ်ဒါကြောင့်အနာတိမာနိမာနမရှိအပကပ်ပါရှင်းကြည့်ပြီရှင်းကြည့်တဲ့ပုဂ္ဂိုလ်ကတယောက်နဲ့တယောက်တော့မတူဘူးပေါ့လူကိုလူလိုဆက်ဆံတာနဲ့ကို့မေကိုဆက်ဆံတာဘယ်တူမှမလဲဗျကို့မေလည်းလူပဲလေအမေကိုအမေလို့ခေါ်ပေးမဲ့လို့အမေကိုရင်ကြီးဆက်ဆံပေးမဲ့လို့အမေနဲ့တူတဲ့အမေတွေကိုမိမတွေတွေ့တဲ့အခါမှာအမေလိုဆက်ဆံမလားမတူဘူးလေအဲ့ဒါကိုအရာရာကိုပေါ့နော်ပွားနှိုင်းရှင်ပြီးတော့ပကပ်ပါစရိုက်တွေဝင်လာတယ်နှုတ်ကြမ်းတွေပြောဆိုလာတယ်လောက်တာကြိုင်တာတွေချိုင်းဆင်းလာတယ်အဲ့ဒါပြန်လာပြီးအတိမာနနဲ့ဖြစ်တယ်အတိမာနကြီးလာတယ်သူကနာအတိမာနိမာနမကြီးရဘူးကိုနှုတ်ရင်ကြီးလာရင်မာနမကြီးရမာနမကြီးတာတခြားတယ်မဟုတ်အပစာရဏတိလာရှိတော့ပါစနာတိလာဆိုလူတွေတွေ့တယ်မှာပေါ့တိလာဆိုရင်ပါဏာပါတာလို့ပဲထင်ပုံရတယ်မဟုတ်ဘူးကောင်းတဲ့အလေးချင်းရလေအစားကလေးကလေးချင်းရလေကာယကံယဉ်ကျေးအောင်လူကြားထဲမှာနေပြီဝစီကံယဉ်ကျေးအောင်စကားမြဲမြဲပြောပြီဒါမဲ့မဟုတ်တာပြောခိုင်းတာမဟုတ်ဘူးနော်မဟုတ်တာပြောရင်ရှိုင်းလာတယ်မဟုတ်တာလို့ရင်ရှိုင်းလာတယ်ဟုတ်တာကိုမြန်မြန်ဟုတ်တဲ့လူနာမှာလုပ်ပြီဟုတ်တာကိုမဟုတ်တဲ့လူနာမှာသွားလုပ်ပြီးလို့မရဘူးအပြည့်ပြောလာမှမခံနိုင်ဘူးနော်အဲကြောင့်အပ္ပစာနာတိလာရှိပြီဆိုရင်နာအတိမာနတွေကျော်သွားတယ်အဲမာနရောရင်အပကပ္ပကိုနှုတ်စိတ်ရှင်ကြည်သွားတယ်ရှင်ကြည်ပေါ့ရိုင်းစင်းတာလည်းရေးတာဘာကွာလဲပြီးတော့ဒီတက်ပေါ့နော်ဘသူကမှရှ िख ိုးဖန်တို့တစ်ခါမှပြောခဲ့ဘူးကိုနာမှာလာထိုင်တဲ့လူလဲထိတ်ဆင်းငါဘုန်းကြီးမင်းငါနဲ့တက်လို့မထိုင်ဘူးဘယ်တော့မှမလည်းပြောခဲ့ဘူးမသိတဲ့ပုဂ္ဂိုလ်တယောက်ကတော့မာနမကြည့်ပဲမဲ့လို့ယဉ်ကျေးမှုနားလဲတာဘယ်လိုလုပ်မလဲယဉ်ကျေးမှုနားမလဲဒီနဲ့ပဲပေါ့နိုင်ငံခြားသားတွေကယဉ်ကျေးမှုမှမသိတာမာနကြည့်လို့မဟုတ်ဘူးလေနော်အဲ့ဒါလေးကိုနည်းနည်းလေးပြင်ဖို့ပါအတွေးကောင်မှာမှားစေအဲ့ကြောင့်ဘုရားကတဏ္ဍာဒိဋ္ဌိမှန်ကန်တဲ့သိကိုတွေးကိုခံစားတာလားမပြောနဲ့လေကိုခံစားရတာပြောမယ်ဆိုကဘာမှာချက်မဲ့လို့တရားအောင်မှရှိမှာပေါ့မေတ္တာဘယ်လိုသွားပို့မှာဘာဖြစ်လို့လဲတရားမကိုကြည့်လို့မရဘူးဟုတ်တယ်လေကိုရဲ့ခံစားချက်ကိုရှင်းတတ်တင်တဲ့လူအများကြီးတွေ့ရတယ်အဲ့ခံစားချက်ရှင်းတတ်တင်ပြောတာဆိုတာရိုင်းတာလေအဲ့ဒါပကပ္ပဖြစ်သွားတာအပကပ္ပမဟုတ်ဘူးဒါကြောင့်မနော်အပကပ္ပကိုနှုတ်နှလုံးသုံးပါးစလုံးအချိန်မရွေးယဉ်ကျေးသူပြန်ပြီးတော့ဆက်လေကိုလေသူအနာနုကိတ္တကိုလေသူအနာနုကိတ္တကိုလေသူချစ်သူခင်သူတို့အပေါ်မှာနာနုကိတ္တဆွဆွလည်းမထားနဲ့တာကြီးမချစ်နဲ့လို့ပြောတာမေတ္တာပို့တဲ့အချိန်မှာလာပါလိမ့်မယ်ဘသူကိုအရင်ပို့ရမယ်ဘသူကိုမပို့ရဘူးလာမယ်အားလုံးသင်ပေးမှာကိုလေသူကတော့သုံးတာအမျိုးတို့နိုင်ပေါ့ဒီလိုပြောရင်ချစ်သူခင်သူတန်ဖိုးထားသူတို့အပေါ်၌အနာနုကိတ္တသိမဆွလန်းပါနဲ့အမေကိုချစ်တယ်အမေကိုဆွလန်းတော့ရင်ကြည့်ထားနော်မေတ္တာပို့တဲ့မှာ तू ဟာဦးစားပေးမဟုတ်တော့ဘူးအဖေကိုချစ်တယ်တအားချစ်လွန်းရင်အဖေသည်မေတ္တာပို့တဲ့မှာပရမတန်စာမဟုတ်တော့ဘူးမပူနဲ့ဦးစအားလုံးပြောပေးမှာဒါကြောင့်မို့ချစ်သူခင်သူတို့ပေါ်မှာဆွဲလန်းလွန်းတာမျိုးမရှိရဘူးတဲ့ဆွဲလန်းလွန်းတဲ့ပုဂ္ဂိုလ်ကမလာမလဲတော့ကဝင်လာရင်ဒေါသတန်းပေါ်လာချစ်သူကဆင်မပြေလားကိုသိချစ်တာကိုရိုးရိုးချစ်ရင်ကောင်းတော့ပေါ်ခြင်းမပေါ်တာချစ်ရင်တွေးတိုင်းသူ့ကြောင့်
မေကိုချင်းအမေပေါ်မယ်ဖေကိုချင်းဖေပေါ်မယ်ယောက်ျားချင်းယောက်ျားပေါ်မယ်မိန်းမချင်းမိန်းမပေါ်မယ်သားချင်းသားပေါ်မယ်သမီးချင်းသမီးပေါ်မယ်လူတွေအတွေးထဲမှာဒါတွေကမေတ္တာလို့ကျင်တာမဟုတ်ဘူးဒါမေတ္တာမဟုတ်ဘူးဒါကြောင့်ကုလေသူအနန္တုကိတ္တဒီလိုဘုန်းကြီးနေတဲ့ဆိုရင်တက္ကရာမတွေပေါ်မှာတာကြီးဆွဆွလန်းလန်းမထားနဲ့ဘသူကိုမထားရဘူးသွားရင်ခေါ်သွားမှဘသူစဉ်ဘသူပြောအမေမရှိစရာနော်အဲ့ဒါကြောင့်ချစ်သူခင်သူတို့ပေါ်မှာဆွလန်းလန်းတာချစ်တာမျိုးမရှိစရာဘူးပြီးတော့နာသဟောဒမ15နာသဟောဒမစရိကိဉ္စီရှင်နာဝေယူပရိဥပဝရေဥပဝဒေဥပဝရေကဲရတာပြောတာဝေညူပရိဥပဝရေပညာရှိလို့ခေါ်တဲ့သီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်တွေကအပြည့်ပြောခဲ့မဲ့ဆိုရင်ဒီလေးတောင်မှမလုပ်ပါနဲ့ဟုတ်တာဆိုသိတယ်ဟုတ်တာအသေးကနအာစရိမလုပ်ပါနဲ့ကိဉ္စီဘယ်အရာကိုမှသီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်တွေအပြည့်ပြောခဲ့မဲ့အရာဆိုရင်သေးလေးတောင်မှမလုပ်ပါနဲ့နာသကောဒမဆိုကိဉ္စီယေနဝညုပရိဥပဝဒေယောနော်ဒါပါဠိကိုဘာသာပြန်ပြတယ်အဲ့ဒါအားလုံးစုစုပေါင်း15ချက်ရှိတယ်မေတ္တာမဟုတ်သေးဘူးရှင်ချင်းနေပြီ15ချက်သက်ကောဥစုစသိပါလေဒါကြီးကကြာပေါ့ရတာအမေကလည်းချက်ခန်းတာအဖေကချက်ခန်းတာချက်တာပဲရှိတယ်အေးပေါ့အဲ့ဆိုရင်တစ်သက်ကောကောင်းတာဆိုရင်လှုပ်ချင်စိတ်ရှိရမယ်လှုပ်လဲလှုပ်နိုင်ရမယ်ဥစုကိုနှုတ်ချောင်းမရမယ်သူဥစုစိတ်တွေချောင်းမရမယ်မုဒုစိတ်ထားနူးညံ့မယ်အနာတိမာနိမာနလုံးဝမရှိစေနဲ့မာနကြည့်တာမျိုးလုံးဝမဖြစ်စေနဲ့ပြီးတော့သံတောတကပြန်ရေးလိုက်ပါဗျပြောပြီးမှမဟုတ်ပါဘူးနော်အင်္ဂါ15ပါးဒီ15ပါးနဲ့ပြည့်စုံပြီးဆိုရင်မေတ္တာပွားတဲ့ပုဂ္ဂိုလ်တရားမေတ္တာအောင်ပြီတဲ့မေတ္တာအောင်တယ်ဆိုတာမေတ္တာကြောင့်ဇံရတာကိုပြောတာဇံရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တရားရဲ့ဘဝဟာလေသိကြဆရာမရှိတော့ဘူးမြင့်မြတ်သွားပြီမြင့်မားသွားပြီတဲ့နော်ဒါမေတ္တာပို့တဲ့အချိန်မှာလက်နာမယ်အင်္ဂါဒါစိကံအင်္ဂါဆိုစိကံမှာနော်ရရှင်ကနေပြီးတော့ဒီအင်္ဂါ15ပါးကိုရှင်ဟန်အပါ900ကိုပြလိုက်တာလေမသွားခင်ကလေးကကျင့်သွားတာဘာတော့ဆင်းမင်းဖြစ်နေတော့တရားကျင့်တော့ရဟန္တာဖြစ်သွားတာနော်အဲကြောင့်မေတ္တာကိုအခြေခံပြီးတရားကျင့်ရဟန္တာဖြစ်တယ်ဆိုတာတို့ပြောပြစရာရှိသေးတယ်မေတ္တာပွားပြီးဇံရပြီးတဲ့အချိန်မှာဇံနဲ့နေမလားဉာဏ်တိတက်ပါသင်ပေးမှာပေါ့နော်အခုဒီနေ့ပြောသွားတဲ့15ချက်ကတော့ယဉ်နေပြီးသားပါဘယ်တော့ပဲယဉ်နေယူဆက်ဖို့တော့လိုတယ်ယဉ်နေပြီးဂယူမဆိုင်ရင်အလကားပဲယဉ်လည်းယဉ်နေရတယ်ဂယူလည်းဆိုင်ရတယ်အဲဆိုတန်ဖိုးထားရရောက်တာပေါ့နော်မေတ္တာပို့တဲ့ချိန်မှာမေတ္တာပို့သူများလိုက်နာမယ်အင်္ဂါဟိုကပေးမှာမို့လို့ယူသူပေါ်မှာပြည့်စုံထားပေးရမယ်ဒီချက်15ချက်သာပြည့်ပြီဆိုရင်မေတ္တာကိုကြိုက်တဲ့လူပို့မနေ့ကကြောင့်ဆိုတော့မေတ္တာစာပို့တဲ့သူပို့တဲ့သူမေတ္တာပေါင်းပြီးတော့ပို့ရမယ်သူမေတ္တာကိုလုံးဝမပို့ရတဲ့အဲ့ဒါအားလုံးပြန်ပြီးပြောမယ်ပြီးမှမေတ္တာကိုပို့တဲ့ခါမှာဘယ်ထိပြန်ပို့ပေးမလဲသူတို့သင်ပါ928ကိုသင်မယ်နေတိုင်းပို့နိုင်အောင်ကြိုးစားကြည့်ဒါလေးဥစ္စာသင်သွားမှာနော်928ကြာဖို့တာကြာပြီ1500ကိရိတာနဲ့လုံးဝဆန့်ကျင်ပဲနော်ရှင်းကြည့်ပါဘု து ပေါ်မှာအာဃာတမရှိတော့ဒေါသတော့ရှိတယ်မေတ္တာမရှိရင်ဒေါသပေါ်လာတာပဲဒေါသပေါ်မှာဆိုလို့ကိုမေတ္တာပွားအဲမနေ့ကကြာရင်
Baja mit abwa den. Papilo doda matatin. Ali was a tapio bima, no? The people in a Piodama, say bang out of the Bimamo. Kesam Shivo, no. Say bang a Biola, Combanida. Say the bang about it. Piro, with Mobile, Fare, being, come time and call it, the ancient and deep, no? Juda Jivaya, no, change you with Pinaradi, Koya Boama, Au Jazia, Malo, Tamboshi as well, the Tobabi, no? The answer Kojima Koyama, no? Kimena Kusama Kuwara, no? Kanamo, a video, didn't have Havane. A video didn't time over the look. A video didn't time never. Got what a day. And a tigo, a champion, don't never. No, I know they are chicken, there was a man in it. Maybe the Washington and Kalalima. Nabati, the on Chuzaba. Nabat, Tintarago, Chin, now, Chuzaba. TB Jin. Miazia John, Mashibu, Zanoizan, Yanuinia. I know. Nita Diago, Bomiane, Nita Zandri. Yashi Nanjamazi. It doesn't what you can be done. This Adiago, Chin and Chok Auto the Gama, this Adi, Tin Nanjamazi, this Aliba, Yadiago, fine chatting in Tin Bio. Piazza Hida, Adia Dromia, Yamok, you have hit a neighbor, Lemianzua, Yamok, Nando, Drogomia, Chicha, Bazi, Bondadi. Oh, then. Sit down, take a do. Oda, Dadana. Sit down, take a do. Oda, Dadana. Sit down, take a do. Sadhu, sadhu, sadhu. Tenendu, Nanami Ano, Ochama, Sechana Javasi.